9月5日48分の2月に山本の物語で会社に連絡を伝播予定で、鎌倉で会社から小川美川氏に報じたと、私たちの番組、実は理解でやろう。ဘုရားရှင်ကိုရောမြတ်ကြီးကတက်တဲ့တော်ကာလမှာကျွတ်ထိုက်တဲ့ဘရဝါတွေကိုအကုန်ချွေချွေရသွားတော်မူခဲ့ပါတယ်။နောင်လာနောက်သားကျွတ်တန်းခိုလိုတဲ့လူနတ်ပြမာတတ္တဝါများအတွက်လည်းပဲ 14,000 မျှသောဓမ္မခန္ဓာတွေကိုဆရာလုပ်ဖို့သဘောထား၍ဟောကြားတော်မူခဲ့ပါသေးတယ်။အဲဒီဓမ္မခန္ဓာတွေကိုဥထေရပန်းချင်းပြီးတော့ကျေးဇူးတော်ရှင်အက္ခမဟာပန္တိတမုဂ္ဂဆရာတော်ဘုရားကြီးကဟောဒီတက္ကသကမတို့အားခန္ဓာဉာဏ်ရောက်သဘောပေါက်အောင်အရတုံးစကားဖြင့်ဟောကြားညွှန်ပြသုံးမတော်မူခဲ့ကြံပါသည်။ယခုတခါအဲ့ဒီဆရာတော်ဘုရားကြီးရဲ့နောက်ကဆရာခန်းပြီးတော့ဟောဟန်ကြီးကဆရာတော်ဘုရားကြီးရဲ့ဥပနိဒ္ဒယလမ်းစဉ်အတိုင်းယဟန်ရှင်သူသူတော်ရှင်ယောဂီအပေါင်းတို့အားခွန်ကြီးကပြန်လေဟောကြားကျေးဇူးပြုရသွားမှာဖြစ်ပါတယ်ဆရာတော်ဘုရားကြီးရဲ့ဥပနိဒ္ဒယဆိုတဲ့အတိုင်းဆရာတော်ဘုရားကြီးကတရားဟောပြီးဆိုရင်ရှေ့ဘက်ကပဋိစ္စသမုပ္ပါဒေသနာတော်တွေကိုအခြေခံနေကြဟုတ်တယ်မဟုတ်လားအဲ့ဒါလို့ပဋိစ္စသမုပ္ပါဒေအခြေခံပြီးမှနောက်ပိုင်းသစ္စာတရားတွေဟောနေကြမဟုတ်လားခွန်ကြီးလည်းဒီတိုင်းလည်းဟောရမှာပါဒီတော့ပဋိစ္စသမုပ္ပါအခြေခံကြဆိုတော့ကိုကြီးပင်နာမှာပဋိစ္စသမုပ္ပါဒ်သက်ဝိုင်းကြီးရှိပါတယ်။အကွက်ကြီးကလည်း၄ကွက်ကွက်ထားတယ်မဟုတ်လား။ကွက်ထားပြီးတော့၁ကွက်၂ကွက်၃ကွက်၄ကွက်နဲ့ဒီလိုနံပါတ်တွေလည်းထိုးထားတယ်မဟုတ်လား။၁ကွက်ထဲမှာပဋိစ္စသမုပ္ပါဒ်အင်္ဂါ၂လုံး၊၂ကွက်ထဲမှာကြတော့၅လုံး၃အကွက်ထဲမှာကြတော့၄ကွက်ထဲကြတော့ဟုတ်တယ်။အဲ့ဒီအလုံးတွေကဘယ်သူတွေလဲလို့အာလောကဒဂမတို့ရေပြတ်ပြကြကြမှာဩ။ဟုတ်တယ်။သူတို့ရဲ့သဘောတွေကိုလည်းအကျံသာပြောပြီးပြပါပြီ။ဟုတ်တယ်မဟုတ်လား။โอ้นัมเบอร์1แต่แกอวิชชาติงคาระโตสัตเปกาละผิดตาดิเด้อถูกเด้ลุ่นเลยပြီးတော့อดีตกาลပါนัมเบอร์4แต่แกก็ญาติตรามรณะโตဒီနှလုံးကเปกาละถูกเด้ဒီဘဝပြီးနောင်ဘဝဖြစ်မဲ့နောင်อนาคตกาลအတွက်ဟုတ်တယ်မဟုတ်လားပြီးတော့မှနံပါတ်1အွက်ထဲက5လုံးနံပါတ်3အွက်က3လုံးပေါင်း8လုံးကတော့ဘယ်ကာလဟုတ်ပြီယခုဖြစ်တဲ့ပစ္စုပန်ကာလဒီလိုပဋိစ္စသမုပ္ပါဒ်အင်္ဂါ7ပါးကိုကာလအဖြစ်ခွဲခြားဝေဖန်တော့ကာလ3ပါးတွေ့တာပေါ့ဇွန်နေပြီးတော့အတိတ်ကာလယခုဖြစ်တဲ့ပစ္စုပန်ကာလနောက်ဖြစ်တဲ့ကာလဟုတ်တယ်ဒီတိုင်းသွားပြီးတော့နေတာဘုံကြီးတို့တကယ်ပဲကိုကိုကိုမှန်ကြည့်သမှာအောင်ယခုရောက်နေတာကတော့ယခုရောက်နေတဲ့တုတ်ပံကာလတုတ်ပံဘဝမဟုတ်လားမှန်ပါပါဒီဘဝမရောက်ခင်လွန်ခဲ့သောအခါတုန်းကဘဝတစ်ခုခုရခဲ့မှာပါမှန်ပါပါအဲ့ဒါကလွန်လေပြီးသောကာလကဘဝပေါ့မှန်ပါပါပြီးတော့ဒီဘဝပြီးလို့ရှိရင်လည်းကိုကအကုန်လုံးရဟန္တာမဖြစ်သေးရင်ရှေ့ဘဝတစ်ခုခုတော့ရအောင်မှာမဟုတ်လားမှန်ပါပါဒီလိုဆိုရင်အဲဘဝ3ခုလောက်စဉ်းစားလိုက်ထမလွန်လေပြီးတော့အတိတ်ဘဝယခုရောက်နေတဲ့ဘဝနောင်ရအောင်မဲ့ဘဝလို့ဘဝ3ခုပေါ့နော်အင်းဟုတ်တယ်တရားတာမရလို့ရှိရင်ဒုက္ခသက်သိအကုန်လုံးမငြိမ်းဘူးဆိုရင်ဘဝတစ်ခုတစ်ခုတော့ထပ်ထရနေအောင်မှာမဟုတ်လားအဲ့လိုရလာခဲ့တဲ့ဥစ္စာဟာပဋိစ္စသမုပ္ပါဒ်သဘောတရားအရာအကြောင်းကြောင့်အကျိုးတွေဖြစ်အကြောင်းကြောင့်ဟုတ်တယ်ခွန်ကြီးတို့ဒီနံပါတ်1အတွက်ထဲကအဝိဇ္ဇသင်္ခါရဆိုရင်လည်းလွန်လေပြီးတော့အတိတ်ဘဝကအကြောင်းမဟုတ်လားဒီအကြောင်းတရားတွေလောက်ခဲ့တဲ့အတွက်ယခုနံပါတ်1အတွက်ကြီးတဲ့အကျိုးတရားလာရနေတာခန္ဓာ5ပါးအနေနဲ့အကျိုးတရားကြီးလာရနေတာဟုတ်ပြီလားအဲ့ဒီခန္ဓာ5ပါးကြီးနံပါတ်1အတွက်ထဲကပဲဖတ်ပြီးတော့မသိတော့တရားသဘောမသိတော့နံပါတ်3အတွက်ကြီးတဏှာဥပါဒံကာမဘဝဖတ်ပြီးတော့ပေါက်သွားတယ်ဒါတွေကအကြောင်းတရားတွေ
အဲ့ဒီအကြောင်းတရားတွေပေါက်ပွားတဲ့အပြင်နံပါတ်၄ကွက်ကြီးထပ်ပြီးတော့ဖြစ်ရပြန်တာဒီလိုဒီနဲ့လဲပြီးတော့နေခဲ့ရတယ်မဟုတ်လားဒီလဲကလေးပေါ့လေအကြောင်းကြောင့်အကျိုးဖြစ်အကြောင်းကြောင့်အကျိုးဖြစ်ဆိုတော့လဲကလေးကြီးနေတာပေါ့ဟုတ်တယ်အဲ့ဒီလူတွေဖြစ်ပြီးတော့လာခဲ့တာဘုန်းကြီးတို့တူတူခုဖြစ်အောင်အဲသူ့လဲတွေ့ကိုလဲတွေ့တွေ့ဆုံးမဟုတ်လားကိုယ်လုံးလေးပြီးတော့ဘလောက်ကတိုင်စခဲ့တယ်လေလို့ဆိုတော့ဥစ္စာမသိနိုင်တော့အောင်ဝေးกว่าတယ်လို့ဖခင်ကိုယ်တော်မြတ်ကြီးကလည်းဟောတယ်မဟုတ်လားဟောတယ်မနေ့တုန်းကပြောခဲ့ပါသည်အနမတကောယံဘိက္ခူတန်တာရောကိုလူတယောက်ရဲ့ဘဝအစကိုနောက်ပြန်လိုက်ပြီးတော့ရှာမဲ့ဆိုလို့ရှိရင်ဟေးမဆုံးဘူးဟေးအလုံးဝေးกว่าတော့အချိန်ကစခဲ့ကြတာဟိုတရားတော်နဲ့ကြည့်ရင်တော့နင်းနီးပါပဲတရားတော်နဲ့ကြည့်ရင်တော့အဝိဇ္ဇာနဲ့ပြင်ခါတာဒီအဲ့ဒီအကြောင်းကြောင့်ဖြစ်လာတာပုဂ္ဂိုလ်အနေနဲ့လိုက်ပြီးတော့အထက်အဝတ္ထုအနေနဲ့လိုက်ပြီးတော့နောက်ပြန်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 နဲ့လိုက်ရှာမဲ့ဆိုလို့ရှိရင်တော့ဟိုးဝေးกว่าလိုက်တာလူတယောက်ရဲ့ဘဝအစကအလုံးဝေးกว่าတော့အချိန်ကစခဲ့တာဟုတ်လို့မထုတ်နိုင်ဘူးလို့ဟောတယ်လေဟုတ်တယ်အထက်ဝတ္ထုနဲ့လိုက်ရှာရင်တော့မထုတ်နိုင်ပါဘူးသို့တော့တရားတော်နဲ့ရှာရင်တော့နည်းနည်းပါပဲဘယ်သူရှိရောက်တော့ဟုတ်တယ်အဝိဇ္ဇာနဲ့သင်္ခါရကြောင့်ဒီကနံပါတ်၁အွက်ကြီးတယ်ခွန်ကြီးတို့တတိခန္ဓာ၅ပါးကြီးလာဖြစ်ရတာဒါဖြစ်ရင်အခုတရားဓမ္မတို့အခုတရားနာနေကြတာခန္ဓာ၅ပါးကြီးနဲ့နားနေတာကာလကဘယ်ကာလပစ္စုပန်ကာလဒီလိုပစ္စုပန်ကာလဘဝမှာအခုလိုခန္ဓာ၅ပါးကြီးရအောင်လုပ်တဲ့အကြောင်းချင်းတရားအနေနဲ့လိုက်စားရင်တော့နည်းနည်းလေးတွေ့ပါလေဘယ်သူနဲ့ဘယ်သူတည်းလဲဟုတ်တယ်အဝိဇ္ဇာနဲ့သင်္ခါရအထက်ကိုအနေနဲ့ဘဝအနေနဲ့လိုက်ကြရင်တော့မထူးနိုင်ဘူးလို့ပြောတယ်မဟုတ်လားဟုတ်ပြီအဝိဇ္ဇာနဲ့သင်္ခါရဆိုတဲ့အကြောင်းတရားတွေကိုပဲအတိတ်ကာလကလုပ်ခဲ့တဲ့အတွက်ဒီဘက်ဘဝမှာလာပြီးတော့ခန္ဓာငါးပါးလာပေါ်ရတာမဟုတ်လားဟုတ်ပြီအဲ့ဒီနေရာလေးကိုခွန်ကြီးတို့စဉ်းစားကြရမယ်စိတ်ကြည့်ကြရမယ်ဟိုလွန်လေပြီးတော့အတိတ်ကာလကအဝိဇ္ဇာသင်္ခါရဆိုတဲ့အကြောင်းတရားတွေကြောင့်ဟဲ့ဒီတိတ္တပံကာလမှာခန္ဓာ၅ပါးလာပြီးတော့ပေါ်တာဟုတ်ပြီလားခန္ဓာ၅ပါးဆိုတော့အခုတန်းပြီးတော့ပြောလိုက်တယ်ခန္ဓာ၅ပါးဆိုတဲ့ဥစ္စာကယူပက်ခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာခန္ဓာ၅ပါးပေါ်တယ်လို့ပြောတယ်မဟုတ်လားခန္ဓာ၅ပါးကြီးဘွားနဲ့ပေါ်တာလားလို့ဆိုတော့မဟုတ်ပါဘူးတရွေ့ရွေ့ပေါ်ရတာမဟုတ်လားတရွေ့ရွေ့ဘုန်းကြီးတို့တည်းခန္ဓာကိုယ်ကြီးအထင်ရှားဖြစ်ပေါ်ပြီးတော့လာရတာမဟုတ်လားဒီအဲ့ဒီလိုလာရတဲ့ဒီအလားကလေးပါဘုန်းကြီးတို့ထင်ရတာလူတယောက်အတိတ်ကာလကနေပြီးဆိုလို့ရှိရင်ဟိုနောက်ဘဝအတွက်ကြွားဖို့ရာအေဟိုကြွားဒီကြွားနဲ့အိမ်နာပတ်ချာလဲရောင်းတောင်းရောင်းတောင်းနဲ့အသက်ကောင်ကလေးကဒီလိုလှဲ့ရှားတယ်လို့ဒီလိုအပြောလေးတွေပြောတယ်လူတည်ရင်လေအသက်ကောင်ကလေးကပြတ်ကထွက်လာတာခန္ဓာကိုယ်ကြီးကတော့ညီပြုတ်တာပေါ့တချို့ရေပြောခြင်းပြောတယ်တချို့လည်းမီးရှို့ခြင်းရှို့တယ်အဲ့လိုမဟုတ်လားအသက်ကောင်လေးကတော့ဒီကကဟာရနေဆက်ပါပဲဒီလိုအပြောရလေအင်းပြီးတော့ဒီအကောင်လေးကအိမ်နာ9ရက်မခွာဘူးလို့ပြောတယ်မဟုတ်လားအဲ့ကြောင့်9ရက်ရှိတော့မင်းသွားခြင်းသွားတော့ဆိုပြီးတော့ဆုံးပြုတ်လိုက်တာဒီလိုမဟုတ်လားလို့အဲ့လိုပြောပြီးတော့နေတော့အသက်ကောင်လေးရှိတယ်ဆိုတော့အယူအဆဒီလိုဖြစ်မနေရဘူးလားယူဆပေမဲ့လို့တကယ်တော့အသက်ကောင်မရှိပါဘူးမရှိပေမဲ့လို့ဘုန်းကြီးတို့တူထင်ရတယ်ထင်ရတယ်ဆွဲတယ်တချို့ကလည်းပြောတယ်ပြီးတယ်ဆိုလို့ရှိရင်အသက်ကလေးကအရှိအိမ်မလေးခေါင်တိုင်းကပ်နေတယ်ဒီလိုပြောတယ်ခေါင်တိုင်းကပ်နေတယ်အသက်ကလေးကဒီတော့ဒီအပြောဟာရုပ်ခန္ဓာကြီးကသာမီးရှို့တယ်မြင်းမြုပ်တယ်ရင်းမျောတယ်ပြက်စီးတယ်ပုတ်တယ်ပွားတယ်လို့ရှိတယ်အသက်ကောင်ကလေးကတော့သူမသိဘူးခုသက်ကိုပြောင်းသွားတယ်လို့ဒီလိုအဓိပ္ပာယ်မရောက်ဘူးလားဟုတ်ပါဘူးအေးအသက်ကောင်ကလေးကမြဲနေတယ်ဆိုတဲ့အဓိပ္ပာယ်ကရတော့တာပေါ့ဟာဒါဒိဋ္ဌိပဲမြဲတယ်လို့ယူဆတဲ့ဒိဋ္ဌိပေါ့မြဲတယ်ဆိုတဲ့ဥစ္စာပါဠိလိုတတ္တတာမြဲတယ်လို့ယူဆတာပါဠိလိုတတ္တာအဲ့ဒီဒိဋ္ဌိဟာတတ္တာဒိဋ္ဌိခေါ်တာပေါ့အသက်ကောင်ကလေးရတယ်ဘယ်တော့မှမပြေဘူးအဲဒီတိုင်းတဘွားကတဘွားဒီလိုကုပြနေတယ်လို့ယူဆရင်ခိုင်ငယ်နေတယ်ဖြစ်နေတာပေါ့အဲ့လိုဆိုရင်ဒါဒိဋ္ဌိတတ္တာဒိဋ္ဌိခေါင်းကြီးတို့တကယ်ရှိကြတယ်သူသူကိုယ်ကိုယ်ဒါမသိမဲနဲ့ကိုယ်တတ်လာတာခေါင်းကြီးကိုယ်ပဲငငယ်တုန်းကအเจ้าကပြန်လာတော့အမူရီကပြောတယ်ရွာထဲမှာတကြီးကြီးဒီရပြီးกว่าဒီကနေ့ပြ
ြောတာကိုဟာအဲ့လိုဆိုဗကြပိတ်ထားတာလားညွှဲလိုက်ကြည့်တယ်ဒီလေနဲ့ဒီမင်းဗကြပိတ်ထားလို့ဖေးရပါလေကွာကိုဘူးလေအတက်ကဗကြကထွက်သွားတာမဟုတ်လားမေးကြည့်တယ်ဟာငယ်ငယ်တုန်းကတည်းအဲ့လိုတတ်တာပြန်လဲမတင်နေနဲ့နော်အဲအတက်ကောင်းလေးရှိတယ်လို့ဆိုတော့အယူအဆကတက်လာတာပါဒိဋ္ဌိတို့သတ္တဒဒိဋ္ဌိအလုံးဒီလိုအပြောတွေဒီလိုအယူအဆတွေရှိတယ်အရက်ထဲမှာလေအင်းပြည်တယ်ဆိုလို့ရှိရင်အတက်ကလည်းမထွက်နိုင်ဘူးလေချောင်းရောက်ရောက်လာတယ်တပြောဦးလားပြောတယ်အတက်ကောင်းကလေးပဲဟိုပြေးဒီပြေးတိုက်ခဲ့ပြေးနေတယ်လို့ပဲသူတို့အပြောတာနော်အဲ့ဒါလို့ဆိုရင်အတက်ကောင်းကလေးရှိတယ်လို့ယူဆရင်ဗာဒိဋ္ဌိသတ္တဒဒိဋ္ဌိဘုန်းကြီးတို့တကယ်အရက်ခဲလဲမေးကြည့်ဒီအပြောတွေဒီအဆိုတွေသိရှိတယ်နော်တက်ကငင်းနေတယ်ပဲမသိနိုင်သေးဘူးအခုကြည့်အောင်ဖိုလိုက်ဖိုလိုက်နေနှစ်ရက်တောင်ရှိပြီပြောတာဘာများဖြစ်နေကြတယ်သူအိုးတာသမီးတွေမစုံလို့ဒီလိုလဲပြောနေတယ်ဘယ်နဲ့တာသမီးတွေမစုံလို့ပဲအတက်ကစောင့်နေတယ်လို့ပဲအဲ့လိုဆိုတော့အတက်ကောင်းကလေးရှိတဲ့အယူအဆမဟုတ်လားပါပါပါဒါဒိဋ္ဌိသတ္တဒဒိဋ္ဌိဒီအပြောတွေဒီအဆိုတွေရှိပါတယ်။နောက်တစ်မျိုးကဥထေဒဒိဋ္ဌိဆိုတာရှိသေးတယ်။ဒါတဲ့တို့သူကလည်းအဲ့လိုမဟုတ်ဘူး။ဥထေဒဒိဋ္ဌိကဒီလိုအကောင်ကလေးအကြောင်းကလေးကိုပဲဒီပဲဆက်တယ်လို့မဟုတ်ဘူး။သူကကိုပဲကကိုပဲတတ်တာဒီပဲကဒီပဲတတ်တာပဲ။ကိုပဲဘဝမှာရှိတဲ့ယုံနာကကိုပဲဘဝတတ်တာဒီပဲဘဝမှာရှိတဲ့ယုံနာကဒီပဲဘဝတတ်တာကိုပဲနဲ့ဒီပဲနဲ့ဘာမှမဆိုင်ဘူး။ဒီကဒီလိုအပြောအဲ့ဒီလိုအယူဆကြတော့ဟိုဘက်နဲ့ဒီဘက်နဲ့မဆက်တတ်ဘူးဆိုတော့ကြားရဲပြက်နေတာပေါ့ပြက်နေတာကိုပါဠိလိုဥစ္စေတာယူဆွဲတာကဒိဋ္ဌိဥစ္စေတာနဲ့ဒိဋ္ဌိနဲ့ပေါင်းတော့ဥစ္စေတာဒိဋ္ဌိအဲ့လိုဓမ္မကတော့နေပါတယ်အဲ့လိုဓမ္မကတော့ပြောတယ်ဟေးဟိုဘက်ကွာနဲ့ဒီဘက်ကွာဘာမှမဆိုင်ဘူးကွာလူကြီးတွေကပြောတယ်ခုံကြီးတွေကလည်းဟောတယ်ကောင်းကောင်းနေကြနောက်ဘဝတွေလည်းကောင်းအောင်လို့ပြောတယ်ဘာဟုတ်မလဲမဆိုင်ပါဘူးကွာသူကပြောတာဒီဘက်ကဘလောက်ကောင်းကောင်းလုပ်လို့ကိုဘက်ကနဲ့ဘာမှမဆိုင်ဘူးကွာကိုဘက်ကကိုဘက်တက်တက်ဒီဘက်ကဒီဘက်တက်တက်ချာကွာသူကဒီလိုလာလာတောက်တောက်စားစားလူမင်းသားပေါ့သူအတုံးကလေကိုဘက်နဲ့ဒီဘက်နဲ့မဆိုင်ဘူးလို့ဒီလိုယူတာမဟုတ်လားအဲ့ဒါမျိုးကြတော့ပါဒိဋ္ဌိဥစ္စေတာဒိဋ္ဌိလို့ပြောမယ်သူကနေပါတယ်အများအားဖြင့်တတ္တဒိဋ္ဌိကပိုးပြီးတော့များကြတယ်များတယ်လူသေးပြီဆိုလို့ရှိရင်အတက်ကောင်းကလေးစားဖို့ဆိုပြီးတော့ခေါင်းပေါ်မှာခေါက်ဆွဲတုတ်ကြီးများပါသေးတယ်။တည်ဘူးလား တည်ဘူးတယ်တကာတိုးတွေလိုက်လိုက်ပို့တယ်ဆာမြင်မှာပေါ့တည်ဘူးလားတကာကြိမ်တောင်းတွေလည်းတွေ့မှာပဲဥတာဥတို့ရောပို့တချို့များချစ်စီစီကြီးလည်းပါသေးတောက်ဖို့လေအတက်ကောင်းကလေးတောက်ဖို့ဒီလိုမဟုတ်လားအတက်ကောင်းကလေးလို့ပြောယူထားတာအတက်ကောင်းကလေးရှိတယ်အဲ့ဒီအတက်ကောင်းကလေးကတုတ်တန်သူကခေါင်းပေါ်စီးလိုက်တယ်ตัวติโลหมุล่ะครับติโลดูเนียมเนียลีดิตัวชอบจีติล่ะติโลอายุถาหมุล่ะครับโอ้หอบล่ะหมุล่ะတော့မတည်ဘူးခေါင်းရောက်လာတာ ਨੇ တကယ် ਨੇ ဟိုကအတုပါလုတ်တဲ့သူတွေရလေအဲ့ဒီအထုပ်ကိုအရင်ဆွဲယူတော့တာအဲ့ဒီအထုပ်ကိုအရင်ဆွဲတာစိတ်ငြိမ်ထုတ်လို့လဲခေါ်တယ်ထင်တယ်ဟုတ်ကဲ့လားအေးအဲ့လိုယူဆပြီးတော့လုတ်တဲ့ဥစ္စာတွေဟာဗတ်တိတ်ချီဗတ်တဒတိတ်ချီဗျာဘုန်းကြီးတို့တူအရက်ထဲလဲနေကြည့်ဒီဥစ္စာတော်တော်များတယ်နော်အေးအဲ့ဒီဒိဋ္ဌိတွေရှိပြီးတော့အဲ့ဒီဒိဋ္ဌိတန်းလန်းနဲ့ဒါတရားအားထုတ်ဘယ်တော့မှမက်မဝင်ဘူးမက်မဝင်ဘူးဆရာတော်ဘုရားကြီးကဒါကိုအတိတ်ကအရေးထားပြီးတော့ဟောကြားတယ်ဒီသာဒိဋ္ဌိတွေကမေတ္တာဖို့တာကွာဒီသဘောတရားတွေကိုဖယ်ရှားပြလိုက်ပါဦးဆရာတော်ကြီးကပြောတယ်ဒါကြောင့်အဲ့ဓာတွေကိုကုသနေတာတာနေတာဒီလိုရှိရင်အတက်ကောင်းကလေးဒီလိုမဟုတ်လားကိုတချို့မှာတုတ်တာမှာအင်္ဂလေးတွေတောင်လှုပ်ပေးထားတယ်ပြီးဘူးလားဟာအင်္ဂလေးတွေမှာကြာကြာနာနာသူတို့ဒီအတက်ကောင်းကလေးတွေနေဖို့ထိုင်ဖို့အင်္ဂလေးတွေတိုက်ကလေးတွေအစီကံတွေတောင်ပါသေးတယ်ဟဲ့ဟုတ်တယ်ဟုတ်တယ်ယူဆတာယူဆတယ်အဲ့ဒီယူဆလို့ရှိရင်ဗာဒိဋ္ဌိအတ္တဒုတိအတ္တကောင်းကလေးဒီကကူးလာတယ်လို့ယူဆတာမဲခေါင်းကြီးတို့တွေ့တယ်မကားပါဘူးဟောမနတ်ကြီးပေါ်တခါတုန်းကရာဇကျုံမျိုးရဲ့ခက်ဆန်းလမ်းမှာကြောက်လိုင်ကူကြီးရှိတယ်အဲ့ဒီလိုင်ကူကြီးထဲမှာယဟန်တပါးတရားအားထုတ်တယ်တမာတိတွေတဲတဲတက်တက်လာလို့အထနာရောက်တရားပေါက်ခံပြီးလဲဖြစ်ကြောရှော့ကြပြပြန်တယ်တမာတိတွေကလေသူကယောဂတစ်ခုရှိတာကို
တခါနောက်တစ်ချိန်ပြန်ပြီးတော့ကြိုးစားကြတော့ဓမ္မတိတွေတက်တက်တက်လာလို့ဟိုတရားမဲ့ဝန်ငန်းကြီးကြတော့တခါရှော့ကျသွားပြန်တယ်။အဲနောက်တစ်ခါလဲရှော့ကျနောက်တစ်ခါလဲရှော့ကျ၄၅၆ချိန်ရှိကြပြီ။အိတ်ထဲမကျင်းတ်ဘူးတရားသားတက်တုံတရားရင်ကောင်းမှာသူကဒီလိုအောက်ပေးတယ်။နောက်တစ်ခါတော့တရားသားတက်နေတော့ရှော့မကြပြန်ကိုကိုကိုစီရင်လိုက်မှာပဲဆိုပြီးတော့သင်္တုံသားကြီးကြိုက်မှာလေရော။ဟင်းသူတရားအထုထားလဲကြောက်ရရည်ပြင်းတုံသားကြီးတော့ဝက်ဝက်လက်ထဲပြင်းတုံသားကြီးကိုင်ပြီးတော့သူလွတ်တော်နေပေါ့အဲ့ဒါကိုမန္တကြီးကမြင်တော့ဖရာပြေးလျှောက်တယ်အရှင်ဖရာအရှင်ဖရာရဲ့တပည့်ကိုမှလွတ်တော်နေတဲ့သူရဲ့အရှင်ဖရာကတားပါအောင်ဖရာအမေဒီလိုကြတော့သူကဟိုဟာလူလားကလေးလူနဲ့နော်ခါတိုင်းဆိုရင်အငယ်ရအနောက်ဆက်ပြီးတာမဟုတ်လားဖရသွားပြီးတော့လျှောက်တဲ့ဘူးရဲနဲ့ဖရအရှင်ဖရတကယ်လုတော်မင်းနဲ့တူတဲ့အရှင်ဖရတားပါဦးဆိုတော့ဖရကိုယ်တော်မြတ်ကကြွားပြီးတော့လာပါတယ်နောက်လိုက်နောက်ပါတန်ဃာတော်တွေလည်းအချမ်းညာနေနဲ့ပါလာပါတယ်ကြာကြည်ကြည်နဲ့ခါဆန်းနှမ်းပါဦးအဲ့ဒီလိုဖရကိုယ်တော်မြတ်ကြွလာနေတော့မဲ့ဟိုကိုယ်တော်ကလိုင်ကူထဲမှာတရားအားထုတ်လို့တမာရီတွေတက်လာလို့အခဏလေးရောက်ကြောလေရင်းကြီးကိုတင်းတော့ကြီးနဲ့တခါတည်းလှိချလိုက်တာရဲနဲ့သူတွေဖြားဖြတ်ပုံတော့တာပေါ့ဟာအဲ့ဒီချင်းသွေးတွေထွက်ပြီးတော့တန်ရာတန်ကျက်တွေနဲ့ဒီမှာတော်တော်ဝေဒနာပြင်းသွားတာပေါ့အဲဒီတော့မှငါတရားရတာမဟုတ်သေးပါလားဆိုတော့သူလည်းသတိရပါတယ်ဒီတဲ့ဝေဒနာတွေကိုခွာထားပြီးတော့အဲဒီစက္ကန့်ပိုင်းမိနစ်ပိုင်းကလေးအပြတ်မှာပဲတရားသားတွေစိုက်လိုက်တာဖြစ်ပျက်ပြေးစိုက်လိုက်တာဒီတဲ့တခါတည်းတရားသားတွေထောက်ထောက်ကျက်သွားပြီးတော့ရဟန္တာဖြစ်အောင်ဖြစ်သွားပါတယ်ဖြစ်ပြီးတော့အဲဒီတန်ကျက်နဲ့အဲဒီညမှာပဲတုံလုံးတစ်ခေါက်လဲပြီးတော့ပြန်တော်မူတာပါပဲအဲ့ဒီပုဂ္ဂိုလ်ကယဟန္တာဖြစ်သွားတယ်။ဒါနဲ့ကြည့်လို့ဖြစ်တာတော့မဟုတ်ဘူး။အဲတရားရှုမှတ်လို့ဖြစ်တာနော်။ဟုတ်ပါဘူး။ပုဂ္ဂိုလ်ခွန်ကြီးတို့ယောဂီတွေကအတူယူကုန်မှာဆိုလို့။တော့ကြဒါနဲ့ကြည့်လို့ယဟန္တာဖြစ်တဲ့ခြင်းပြောကိုယ့်ပုဂ္ဂိုလ်များသိကြရအောင်။ဟုတ်ပါဘူး။ပုဂ္ဂိုလ်ဥဒါဥကလှုပ်ချင်လှုပ်နေမှာ။ဟုတ်ပါဘူး။အော်မသိရသေးဘူးလေ။အေး။ဟောတတိပြရတာ။အဲ့လိုနဲ့ဖရာကိုယ်တော်မြတ်ကလည်းကြွားလာရောမနက်ကြီးကဖရာလျှောက်ပြီးပြီးချင်းသူကနောက်ပြန်တုတ်ပြီးတော့အရင်ဥအောင်ဘူကြီးကိုပြေးတော့တာဟုတ်ဘူကြီးပြေးတော့ဟိုဘူထဲမှာဟိုကိုယ်တော်တုံးလုံးတစ်ခေါက်လဲပြီးတော့ဖယူဖျက်ဖြစ်နေတာတွေ့တယ်လေဒါရတန်ကျက်တင်းနဲ့တွေးတွေနဲ့ဆိုတော့ဟာပြန်တော်မူသွားပါပြီလားဆိုပြီးတော့တခါတည်းဘူကြီးကိုလှက်ပတ်ပြီးတော့အရှိပဲအနောက်ပဲတောင်ပဲမြောက်ပဲအကက်ပဲအောက်ပဲမိဂိုရာကြီးလက်လှက်ပတ်ဝေ့လိုက်နေတယ်လို့ပဲဖြစ်နေတယ်ဖရာကိုယ်တော်မြတ်ကယဟန်တို့ခုဘူကြီးမြင်ရလားဟဲ့မြင်နေဗျာဘူကြီးပတ်ချလဲမှာဟိုမိဂိုရာကြီးလက်ပတ်ဝုတ်လိုက်သွားနေတာတွေ့ရလားဟဲ့တွေ့တယ်ဗျာအဲ့ဒါဘာတော့ဗျာမနတ်ကြီးဘောကွယ်မနတ်ကြီးကဘာလုပ်တာလဲတော့ဗျာအဲ့ဒီကဲကိုတော်ပြန်တော်မူပြီအဲ့ဒီပြန်တော်မူတဲ့ကိုတော်ရဲ့အသက်ကိုလိုက်ရှာနေတာတဲ့မနတ်ကြီးကဘာရှာတာတော့ဒါဖြင့်မနတ်ကြီးကလည်းအသက်ရှိရလို့ထင်တာပေါ့ကျေပါပါဘုလို့ဆိုရင်မနတ်ကြီးကဘာသိရှိတော့သတ္တတာဒိဋ္ဌိဓမ္မကြီးပဲဟုတ်တယ်မဟုတ်လားဟုတ်တယ်ဘုန်းကြီးတို့တတွေလူပြည်လောကဒါမကပါဘူးနတ်ပြည်လောကရောပြမပြည်လောကရောအကုန်လုံး30တပုံအတွင်းမှာပုထုဇဉ်သားတွေခုသမျှဒီဒိဋ္ဌိတွေမခွာနိုင်ရတော့ဒီလိုပဲဆွဲရတာပဲဒိဋ္ဌိတစ်ခုမဟုတ်တစ်ခုတော့ဆွဲကြတာပါပဲအခုနတ်ပြည်6ထပ်ကိုအစိုးရတဲ့ဆိုတော့မနတ်ကြီးတောင်မှဒိဋ္ဌိဓမ္မကြီးပါဒိဋ္ဌိဒါကြောင့်လောကကြီးမှာဒိဋ္ဌိတွေသိကြီးစိုးနေတယ်ဆိုပြီးတော့ဘုရားကိုယ်တော်မြတ်ကဓမ္မစကြာတရားဥဟောပြီးတဲ့အပြီးနောက်ဆက်ပြီးတော့ဟောရတာဘာတုတ်တုတ်အေးအနတ္တလက္ခဏာတို့အနတ္တဆိုတာအတ္တမရှိဘူးလို့ပြောတာအဲအတုံးကလေဒီအသက်တို့လိပ်ရာတို့ဇီဝတို့ဝိညာဉ်တို့အတ္တတို့ဆိုတာအတူတူပေါ့လောကကြီးမှာအတ္တမရှိဘူးအတ္တမရှိဘူးလိပ်ရာမရှိဘူးဝိညာဉ်မရှိဘူးဆိုတဲ့ဥစ္စာသိစေခြင်းလို့စောစောစီစီဒီတရားဟောရတာအနတ္တလက္ခဏာတုတ်ကိုလေဒီတရားတွေရှိနေရင်ဒီဒိဋ္ဌိတွေခံနေရင်တရားရပါမလားမရနိုင်ဘူးဒါကြောင့်ဒီတရားတွေအရင်ခြွေရတာဟုတ်တယ်ဘုန်းကြီးတို့တကယ်တိတ်ဆွဲကြတာဟောကလေးပေါက်တာလေးတွေဆိုရင်လေခြင်းကျူးလေးတွေတွေ့တယ်ဒါကျူးခေါ်တယ်ဟာတဲ့လိပ်ကြကြုံကြုံဟုတ်တယ်ဒါပြလို့ဆိုတော့တခါတလေကလေးလေးတွေကလန့်ဖြတ်သွားလို့ရှင်ဒီထက်လိပ်ကြလေးထွက်သွားတာလိပ်ကြလေးစင်သွားတယ်လို့ပြောတာပေါ့လိပ်ကြဆိုတာအတက်မဟုတ်လားမှန်ပါဘူးအမေရိကဆိုးရင်တော့ဒီမန္တပုတ်တတ်တဲ့သူကိုလေ
ဟိုခြေရင်လေးတွေပရိတ်ချီလေးတွေတွားပြီးတော့ပေးတယ်တပူးလေးနဲ့ထိုးပြီးတော့မမှောက်ပေးတယ်လေအဲ့ဒါလေးကိုလက်ရင်ချီထားတော့လက်ပြာလေးထွက်မပြဘူးပေါ့လက်ပြာလေးကိုချုပ်ထားတဲ့အကျိုးလက်ပြာချုပ်ကျိုးအတူပေါက်ခေါ်လိုက်တော့လက်ပချုပ်ကျိုးဒါလည်းဆိုလက်ပချုပ်ကျိုးဆိုတော့အဲ့ဒါအသက်ကလေးညံ့သွားမှသိုးလို့မဟုတ်လားဟုတ်တယ်ဒါအယူဆရှိလို့တော့တပ္ပဒအယူဆရှိလို့တချို့လေမိခင်ကတည်သွားတယ်ကလေးလေးကြံရစ်တယ်ဆိုရင်ကလေးလေးရဲ့လက်ရာကိုလာခေါ်တယ်လို့ပြောဦးလားပြောပါဘူးအဲ့ဒါကြောင့်လက်ရာတွေကလည်းခွဲကြသေးတယ်လေပြောပါဘူးချီကြီးကြီးနဲ့တကယ်ဟုတ်လက်ရာခွဲပြေဘူးလားပြေဘူးပါဘူးဟုတ်တယ်ရှေးဖွားကြီးတွေလုပ်ပါအဲ့လိုဘူးလဲလုပ်တာလုပ်တယ်ဟုတ်တယ်ဘုန်းကြီးကြောင့်မှာဟိုတက္ကမကြီး59ယောက်ကအမြဲတမ်းဥပုံနေဟိုဥပုသ္တလာပါကိုခွန်ကြီးကဟောတယ်လက်ပြာမရှိဘူးအတ္တမရှိဘူးဇီဝမရှိဘူးဝိညာဉ်မရှိဘူးအထက်တပြန်ဟောတာပေါ့ဟောပါများတဲ့ဒကမကြီးတွေတော်တော်သဘောပေါက်နေပြီဘယ်နဲ့လဲဒကမကြီးတွေသဘောပေါက်သလားပေါက်ပါပြီခင်ဗျာဒီလိုပါလေအဲ့ဒါတို့နဲ့ဟေးငါဒကမကြီးတွေတော့ဟန်ကြပြီအတ္တဒိဋ္ဌိတွေကွာနေပြီပေါ့ဒီနေ့တော့ဥပုနေနေမြင့်နေကြတယ်ဒကမကြီးတွေဘာဖြစ်လို့ဒီကနေ့နေမြင့်နေကြသလဲလို့ဒီလိုမေးတော့အိမ်နာမှာဗျာလက်ကြာကလေးခွဲပြီးနေရလို့ပါဟုံးမယ်စသူတို့ဟုတ်လာပြီးအောင်ပြနေတယ်ပြီးတော့သူတို့ကလည်းလက်ကြာခွဲပြီးနေတာအဲ့ဒီလိုလက်ကြာကလေးတွေလို့အယူဆရှိရင်ဗာဒိဋ္ဌိဟုတ်တယ်ခွန်ကြီးတို့အဲ့လိုစွဲကြပါတယ်လွန်နေပြီးတော့အတိတ်ကာလကယခုပစ္စုပန်ဘဝပစ္စုပန်ကာလကူးတဲ့အခါမှာဒီလိုလက်ကြာကလေးအသက်ကလေးဝိညာဉ်ကလေးဒီဘက်ကိုကူးကူးလာတယ်လို့ယူဆတယ်အဲ့ဒီယူဆနေရင်ဒါဒိဋ္ဌိအခုခွန်ကြီးတို့တည်းပဋိစ္စသမုပ္ပါဒ်စေဝံကြီးမှာနံပါတ်1အကွက်ကနေပြီးတော့နံပါတ်2အကွက်ဟုတ်ကဲ့လားကူးတယ်လို့တော့မပြောပါနဲ့ကူးတယ်ဆိုရင်ပဲကူးစရာလေးကရှိရှိနေမှာအတိတ်ဘဝကနေပြီးဒီပစ္စုပန်ဘဝမှာဖြစ်ပေါ်လာတဲ့အနေအထားလေးကိုခုစစ်စစ်နေကြတာဟုတ်ကဲ့ဘူးလားဒီကစစ်စစ်ပြီးတော့နေတာအခုဒီဘက်ဘဝမှာဘယ်လိုနည်းအားဖြင့်ပေါ်ပြီးတော့လာရတယ်လဲလို့ဆိုတော့သင်္ခါရကြောင့်ပါဖြစ်တယ်ဝိညာဉ်ဖြစ်တယ်တဲ့သင်္ခါရပစ္စယဝိညာဏသင်္ခါရကြောင့်ဝိညာဉ်စဝိညာဉ်စအကောင်ကလေးမဟုတ်ဘူးပါဝိညာဉ်ကောင်ဝိညာဉ်ကောင်နဲ့အကောင်ကလေးပါပြည့်ပြည့်ထဲ့တော့ဒါကြတဲ့အဲ့ဒီမှာတင်ကိုပဲအတ္တဒိဋ္ဌိအသက်ကောင်ဝင်လာတော့တာဝိညာဉ်စရာအကောင်ကလေးမဟုတ်ပါဘူးပဋိသင်္ဍေစိတ်ဝိညာဉ်စရာပါတော့ပဋိသင်္ဍေစိတ်ပြီးတော့နောက်တစ်ခုကပါတော့နာနယုတ်ဆိုတဲ့ဥစ္စာကအဲ့ဒီထဲစကားနှလုံးမှာနာဆိုတဲ့ဥစ္စာကပဋိသင်္ဍေဝိညာဉ်စိတ်ကလေးနဲ့တွက်ဖက်ပြီးတော့ဖြစ်တဲ့စေတသိက်ခန္ဓာကလေးလုံးပါဝိတနေခန္ဓာ၊သိညေခန္ဓာ၊သင်္ခါရခန္ဓာဆိုတဲ့၃ပါးဟုတ်ပြီလားဟိုအဥ္စုံလူ့ဘဝမှာအဥ္စုံစပြီးတော့ဖြစ်တဲ့စိတ်ကလေးကိုဝိညာဉ်တတိတန်တိစိတ်ကလေးတော့ဒီကကနိုင်ကလေးကသူနဲ့တွဲဖက်ပြီးတော့ဖြစ်တဲ့စိတ်တိခန္ဓာလေး၃ပါးဒါတယ်လားလို့ဆိုတော့မဟုတ်ဘူးယုတ်ကလေးလည်းပါသေးတယ်ပါပါသေးတယ်ယုတ်ကလေးလည်းပါသေးတယ်ဆိုတော့ယုတ်ကလေးကယုတ်ဝိညာဉ်နဲ့နာန်ကနာန်ဆိုတော့ယုတ်နဲ့နာန်နာန်နဲ့ယုတ်ဒီသဘောတရားကလေးတစုံအဲ့ဒီလူဘဝမှာပေါ်လာတာဟုတ်ပြီလားပေါ်လာတာဆိုဟိုအတိတ်ကဒီဘက်ကိုကူးလာတာလားဟုတ်ပါဘူးဒီလိုမယူလိုက်ပါနဲ့ကူးလာတဲ့ဆိုရင်ဟိုဘက်ကရုပ်နာအတိတ်ကရုပ်နာလေးတွေကမပြတ်မစီးပဲနဲ့ခိုင်ခိုင်ညံ့ညံ့နဲ့ဒီဘက်ပစ္စုပန်ဘဝကူးလာတယ်လို့အတိတ်တွေရောက်နေမယ်အဲ့ဒီရောက်လာလို့ရှိရင်ဒါဒိဋ္ဌိကူးလာတာမဟုတ်ပါဘူးဒီဘက်တစ္ဆုတ်ပံဘဝမှာအတိတ်ဖြစ်လာတာယုတ်ဟုတ်လားဝိညာဉ်ဉာဏ်ယုတ်ဆိုတဲ့သဘောတရားကလေးတွေအတိတ်ဖြစ်လာတာဟုတ်ပါဘူးခုကကူးလာတာလားကူးလာတာမဟုတ်ဘူးဒီဘဝဒီတစ္ဆုတ်ပံကာလအမိဝါမှာအတိတ်ဖြစ်လာတာအတိတ်ဖြစ်လာတာဟိုဘက်နဲ့မဆိုင်ဘူးလို့ဆိုပြန်လို့ရှိရင်လည်းပဲဟောအတိတ်နဲ့ဒီတစ္ဆုတ်ပံနဲ့ကြားရပြတ်မနေဘူးလားဟုတ်ပါဘူးခုကနဲ့မဆိုင်ဘူးလို့ယူဆရင်လည်းအုတ်စီတာဒိဋ္ဌိဖြစ်ဒါတဲ့တော့ဥစ္စေတာဒိဋ္ဌိဖြစ်မယ်ဆိုတော့ခိုးကကနေပြီးတော့ရုပ်ကလေးတွေနာမ်ကလေးတွေဒီကကူးလာတယ်လို့ယူဆလို့ရှိရင်လည်းဒါဒိဋ္ဌိသဗ္ဗတာဒိဋ္ဌိဖြစ်မယ်ဒီဒိဋ္ဌိတစ်မျိုးမှခွာချောင်းပြီးတော့ယူရမှာနော်ဟင်ဒီဥစ္စာအရေးကြီးပါတယ်ဘုန်းကြီးတို့ဒီလိုစကလုံးကြီးကြားရတာဒီတရားဓမ္မတွေဒီလိုနေရာဌာနရောက်လို့ဒါမျိုးတွေကြားရနာရသိရတာနော်
ခဏမောင်ရွှဲတယ်အတိတ်ကနေပြီးတော့ဟဲ့ဒီပစ္စုပန်ဘဝလူဘဝစပြီးတော့ဖြစ်တဲ့ဝိညာဉ်ပြီးတော့သူနဲ့တွေ့ပဲဖြစ်တဲ့နာမ်တွေ့ပဲဖြစ်တဲ့ရုပ်ဖြစ်တာကတော့တပြိုင်နက်ပါပဲသို့တော့အရေးကြီးတာအရင်ဘုရားကိုယ်တော်မြတ်ကြီးရဲ့နှုတ်တော်ကထုတ်ဖော်ပြီးတော့မင်ရတာဆိုတော့ဝိညာဉ်သူကကောင်းဆောင်ပေါ့ဒါကြောင့်အဲ့လိုအရင်နှုတ်တော်ကထိုးပြီးတော့မှဖြစ်တဲ့တော့နာယုတ်ဒီလိုလာရတာဖြစ်တဲ့အချိန်မှာတော့ဝိညာဉ်ရောနာယုတ်ရောတပြိုင်နက်ပါပဲတဲ့နာရောယုတ်ရောအဲ့ဒီနာတရားလေးတွေကသူတို့ကြည့်တယ်မဖြစ်ဘူးယုတ်ကလေးကိုသိရသေးတာဒီတော့ယုတ်ကလေးနဲ့နာနာနဲ့ယုတ်အဲ့ဒါကလေးတွေအမိဝါနဲ့မှဖတ်ခနဲ့ဖြစ်လာတယ်ဖတ်ခနဲ့ဆိုတာကပေါ်အောင်ပြောတာပါအဲဖတ်ခနဲ့တော့အတန်ကြာလိမ့်မယ်အဲ့ဒီပေါ်ပြီးတော့လာတဲ့ဥစ္စာဟာအတိတ်ကတန်ဖိုးကြောင့်ပေါ်လာရတာ။ဒါကြောင့်တန်ဖိုးကြောင့်ပေါ်လာရတာအတိတ်တော့အတိတ်ပါပဲ။အမိဝါမှာယုတ်တဲ့နံတဲ့တော့ယုတ်တဲ့နံဖြစ်ပါပဲ။ယုတ်တဲ့နံဖြစ်ပေမဲ့အလိုလိုဘာမှဟိုတက်ကအကြောင်းမရှိဘဲနဲ့အလိုလိုပေါ်လာတာလား။မဟုတ်ဘူး။လွန်လေပြီးတော့အတိတ်ကလာကအဝိဇ္ဇာဥသိတဲ့သင်္ခါရဆိုတဲ့အကြောင်းတရားကံတွေလုတ်ခဲ့လို့အဲ့ဒီကံတွေကြောင့်ဖြစ်ပေါ်လာရတဲ့ယုံနဲ့နာဟုတ်ကဲ့လားဟိုအတိတ်ကကံကြောင့်ဖြစ်ပေါ်ပြီးတော့လာတဲ့ယုံနဲ့နာဒီလိုယူရမှာနော်ပြန်ပြောပါဦးမယ်အရေးကြီးပါတယ်ဟိုလွန်လေပြီးတော့အတိတ်ကလာကယုတ်ကလေးတွေနာငလေးတွေတို့မို့အသက်ကောင်ကလေးတွေဒီဘက်ကိုပူလာတယ်လို့ယူဆရင်ဟိုဘက်ကယုတ်ကလေးတွေနာငလေးတွေဒီဘက်မှာမပြေးပဲနဲ့မပြတ်စီးပဲနဲ့ဒီဘက်ကိုရောက်လာတယ်လို့အတိတ်ကိုရောက်ပါပါပေါ့အဲ့ဒါဆိုရင်ခိုင်နေနေတော့ဖြစ်တော့လားဖြစ်ပါပါဒါဒိဋ္ဌိအဲ့ဒါကိုကူးလာတာဟုတ်ကဲ့လားမဟုတ်ဘူးခေါင်းကြီးတို့တတိလူသေးတယ်ဆိုလို့ရှိရင်အသက်ကောင်ကလေးကရောင်တောင်ရောင်တောင်နဲ့လက်ပတ်ရှားပြီးတော့တင့်တော်တဲ့ဝင်ကြတော့တွေ့တော့ဝင်လိုက်ကြရောဒီလိုပြောတယ်မဟုတ်လားဟာမဟုတ်ဘူးအဲ့လိုလည်းမရှိပါဘူးအသက်ကောင်လည်းမရှိပါဘူးအဲ့လိုဝင်တာတော့ဟုတ်ကလားမဟုတ်ဘူးဒါဒီအစွဲကိုဖြောက်ပါအတိတ်ကရုပ်တွေနံတွေဟဲ့ဒီပစ္စုပန်ဘက်ကတူတူကမှပါမလာပါဘူးဟဲ့ဒီဘက်မှာရုပ်တွေနံတွေထူထောင်တာပါဒီပစ္စုပန်ဘက်မှာရုပ်တွေနံတွေထူထောင်တာနော်အဲ့လိုရုပ်တွေနံတွေထူထောင်နေတော့ကောအလိုလိုဘိုးဘော်ကြဒါမှအကြောင်းမရှိတဲ့နဲ့ထပေါ်တာလားဆိုတော့မဟုတ်ဘူးကိုယ်လွန်ခဲ့ပြီးတော့ဘဝအတိတ်ကအကြောင်းတရားကြောင့်ဒီဘက်မှာပေါ်ပြီးတော့လာရတဲ့ယုံနဲ့နာဒီတော့အတိတ်ကအစွမ်းတတိကတော့ဒီဘက်မှာကျေစုပြုတာပေါ့မှန်ပါအထက်ကိုသဘောအနေနဲ့ဒါဒီဘက်ကိုလိုက်မလာလားမှန်ပါဟိုအစွမ်းတတိနဲ့တော့ဟိုကလှမ်းပြီးတော့ကျေစုမပြုလိုက်ဘူးလားဟုတ်တယ်အထက်ကိုကြီးကလိုက်မလာတာအစွမ်းတတိအဖြစ်တော့ကျေစုပြုတယ်ပြုတယ်ဟိုလူပြေမှာဖားကလေးဖယားကိုယ်တော်မြတ်ရဲ့တရားကိုနာဒီရာနဲ့တကယ်နဲ့နှစ်ပြေသွားဖြစ်နှစ်သားဖြစ်ဒီဝတ္ထုရှိတယ်မဟုတ်လားဟိုရေကန်ကြီးဒေနာမှာတစ်ပင်ကြီးအောက်မှာဘုရားကိုယ်တော်မြတ်ကတရားဟောနေတယ်။ရံပိတတိနဲ့ညနေပိုင်းနှွားကြောင်သားကလည်းနှွားတွေရေးတိုက်နေဆိုပြီးတော့သူ့နမအုပ်ကြီးကိုမောင်းလာတယ်။မောင်းလာတဲ့နမအုပ်ကြီးကရေးရေးတောက်လို့ရေကန်နဲ့လည်းတန့်ဒေနာမှာတရားဟောပြီးတော့နေတဲ့ဘုရားကိုယ်တော်မြတ်ရဲ့အတန်တော်ကလည်းတာယာလိုက်ပါပြီ။အဲ့ဒီကံပေးပါကံပေါင်းကြီးမှာပတ်ကြဲ့ထဲမှာနေနေတဲ့ဖားကလေးကလည်းပါရတဲ့အတန်ကိုနားသွင်းပြီးတော့ထောင်းနေတာ။သူကတရားတော်သိလို့တော့မဟုတ်ဘူး။အတန်လေးပါရတာကိုနားသွင်းနေတာ။အဲ့ဒီတဲ့နွားကြောင်သားကလည်းသူ့နမတွေနမအုပ်ကြီးတွေတောက်တုံးမပြီးခင်ဆိုပြီးတော့သူကလည်းအဲဒုတ်ကလေးကိုခါထောက်ပြီးတော့အဲ့ဒီအတန်ပါရတဲ့ဘက်ကိုသူကလည်းနှံ့ဆော်ကြည့်နေတာ။သူထောက်တဲ့ဒုတ်အောက်မှာဖားလေးကရောက်နေတာကိုသူခါပေါ်မှာရောက်နေတဲ့သူ့ရဲ့တန်ရက်ကိုတော့သူအာယုံမပြုတ်နိုင်ဘူးကိုအတန်တရာတာပဲကိုပဲအာယုံကစူးနေတာပဲအဲ့ဒီတန်ရက်နဲ့ပဲဖားလေးကပြေးသွားတယ်ပြေးသွားတော့အဲ့ဒီကုသိုလ်စိတ်နဲ့ပြေးတဲ့အတွက်နတ်ပြည်သွားရောက်ပြီးတော့နတ်သားဖြစ်တယ်အပြောရတာဒီလိုပြောတာပဲဒီလိုပြောမှလည်းပဲမြင်တွေ့ခင်တွေ့ပါဘူးဒီတော့ဖားလေးကနတ်သားသွားဖြစ်တယ်မပြောဘူးလားဖားလေးကနတ်သားသွားဖြစ်တယ်ဆိုဒီကကိုခုံတက်ပြီးတော့နတ်ပြည်သွားပြီးတော့နတ်သားဖြစ်တာမဟုတ်ဘူးမြင်တွေ့အောင်လို့သာပြောတာဖားကလေးရဲ့ယုံရောနံရောဒီကံပေါင်းကြီးတကြအဲ့ထဲမှာပဲကြံရစ်ပါတယ်ယုံလက်ဒီမှာပဲကြီးမွားပါတယ်နံတဘောတရားတွေလေးလည်းဒီမှာပဲပြည့်စည်သွားပါတယ်သို့တော့ကုတုစိတ်ကုတုအရှိန်အဝါကလေးအဲ့ဒီအစွမ်းတတ္တိကြောင့်ဒီအစွမ်းတတ္တိလေးကကျေစုပြုလိုက်တဲ့အတွက်နတ်ပြည်နဲ့ထိုက်တော့နတ်ပြည်မှာသွားပြီးတော့နတ်သားဖြစ်တယ်
ตั้วผิดတယ်လို့ဆိုတော့အလုံးလေးကမြည်ွယ်အောင်ပြောတာဒီကအစွမ်းတက်ပြီးကြောင့်နတ်ပြည်မှာယုံသည်နန်သည်ပေါ်တာဟိုမှာနတ်ပြည်မှာနတ်ယုံနတ်နန်ကအစ်စ်တယ်ဒီလူပြည်မှာဖားယုံဖားနန်ကဒီမှာကြံ့ရစ်တယ်နတ်ပြည်မှာနတ်ယုံနတ်နန်ကအစ်စ်တယ်ဒါတော့ဟဲ့ဒီကအစွမ်းတက်ပြီးကြောင့်ဟိုမှာသွားပြီးတော့အစ်စ်ပေါ်တာဒီကဖားလေးကတက်လာတာလားဖားလေးရဲ့ဝင်ထဲကအသက်ကောင်လေးကအပေါ်တက်သွားတယ်လားဒီလိုလည်းမဟုတ်ပါဘူးအသက်ကောင်လည်းမရှိပါဘူးဖားရဲ့ရုပ်တို့နံတို့ကလူပြည်မှာပဲချုပ်ပြီးတော့ဒီမှာပဲကြောက်ခဲ့ပါတယ်ဒီတော့ဒီကအသွမ်းတက်တိကလေးကကျေးဇူးပြုလိုက်တဲ့အတွက်သူနဲ့ထိုက်တန်ရာနတ်ပြည်မှာနိုင်ယုံနန်းနံအစ်စ်ပေါ်ခြင်းပါဒီလိုယူတော့ဟောတတ္တရကလည်းလွတ်တာဥစ္စီရကလည်းကိုမဖာဏတာဖြစ်တာအလိုလိုထပေါ်တာလားမဟုတ်ဘူးလူပြေကဖာကလေးရဲ့ကုတုအစိတ်ကုတုအရှင်အဝါအစွမ်းတက်တီလေးရဲ့ကျေးဇူးပြုလို့ကိုနတ်ပြေမှာဖာယုံဖာဏပေါ်တာဒီလူပြေအဲ့လိုယူစားတော့မှဥစ္စီရကလွတ်မှာနော်အင်းအလိုလိုဟိုပေါ်မှာပေါ်တယ်ဆိုရင်တော့ဥစ္စီရဒိဋ္ဌိဖြစ်မှာပေါ့ဟုတ်လားဖားရုပ်ဖားနံကလေးဖားတက်ပြီးအပေါ်တက်လာတယ်ဆိုရင်ဗာဒိဋ္ဌိဖြစ်တယ်။အဲ့ဒီတက်တာလည်းမဟုတ်ဘူးနော်။ဒါပြန်ဒါသဘောပေါက်တော့ပါပြီ။အေးအဲ့ဒီအနေအထားမျိုးပါ။ခွန်ကြီးတို့လူဘဝအခုလိုပြစ်စုံပံကာလမှာအခုလိုခန္ဓာဝိညာဏရုပ်စပြီးတော့ဖြစ်ရတယ်ဆိုတာလွန်လေပြီးတော့အတိတ်ကာလကအကြောင်းတတ္တိတွေကြောင့်အဲ့ဒီတတ္တိတွေကကျေစုပြုလိုက်လို့ဟဲ့ဒီတက်ပြစ်စုံပံကာလအမိဝမ်းမှာရုပ်ကလေးနဲ့နံကလေးဝိညာဉ်ဉာဏ်ယုတ်ဒီလိုသာလာတာဟုတ်ပြီလားရပြီလားအေးဒါနဲ့ပတ်သက်ပြီးတော့ဥပမာတွေများစွာရှိပါတယ်တဲ့တင်တန်းဥပမာတို့ဟောဒီရင်မန္တန်ပေးလိုက်တဲ့ဥပမာတို့ပြီးတော့ဒီတသိက်သုံးဥပမာတို့ဒီလိုဥပမာတွေများစွာရှိပါတယ်အဲ့ဒီထဲမှာငွေပို့တဲ့ဥပမာကတော့ပို့ပြီးတော့ရှင်းပါတယ်ပို့ပို့တဲ့ဥပမာပို့ရှင်းတယ်ပို့ရှင်းတယ်အဲ့ဒါလေးကိုပို့ပြီးတော့ရှင်းတဲ့အတွက်ဒါလေးထည့်ပြောပါဦးမယ်ဟောဒရာစိန်တောင်းစီကိုဟိုမန္တလေးကမိတ်ဆွေတူကငွေပို့တယ်ဟုတ်ကဲ့လားမန္တလေးကနေပြီးတော့အဲ့ဒီရန်ကုန်မှာနေတဲ့ဒရာစိန်တောင်းထံကိုငွေပို့တယ်တာတိုက်ကနေပို့တာနော်ကဲငွေပို့တယ်ကဲငွေတစ်ထောင်ပို့တယ်ပဲဆိုကြပါစို့ဘယ်လောက်ပို့မလဲတစ်ထောင်ပို့ပါဦးကိုကတစ်ထောင်ပို့လိုက်တာဒီကပို့တာမဟုတ်ဘူးမန္တလေးကမိတ်ဆွေတငယ်ချင်းကရန်ကုန်မှာရှိနေတဲ့တကားစိန်တောင်းထံကိုငွေပို့တယ်ဒါနဲ့ပို့တာတော့တာတိုက်ကနေပို့တာတာတိုက်ကနေပြီးတော့မန်နီအော်ဒါနဲ့ပို့တယ်ကိုကတာတိုက်မှာပြပြီးတော့ငွေတစ်ထောင်အဘောင်ကြေးရည်ဖြတ်ပြီးတော့ပို့ထုတ်လိုက်တာဒီမှာရောက်လာတယ်ဒီမှာရောက်လာတော့တာတိုက်ကလာပြီးတော့တကားစိန်တောင်းထံပြောတယ်ခမရမိတ်ဆွေကြီးကမန္တလေးကငွေပို့လိုက်တယ်ရောငွေတစ်ထောင်ဟုတ်ပြီလားဘယ်လောက်ရတော့တထောင်ရတယ်အားလုံးတရားဓမ္မတို့ဘယ်လောက်ရတော့တထောင်ရတယ်အဲ့ဒါကြည့်ရအောင်ဟိုကငွေဘယ်လောက်ပို့လိုက်တာတထောင်ပို့လိုက်တာဒီဘယ်လောက်ရတော့အဲ့ဒါကိုစစ်မယ်ဟိုကမိတ်ဆွေကြီးကငွေတထောင်ပို့တယ်ဆိုတော့ဥစ္စာစားတဲ့ကိုကြားပြီးတော့ငွေကြီးရေးတဲ့ဟုတ်တယ်မလားအဲ့ဒီတထောင်တို့ကိုတကားတဲ့ဖြောက်ချိုးနဲ့ဗာနဲ့ပတ်ပြီးတော့ဟိုမှာတော့ထားခဲ့တာပေါ့။ကြားလိုက်မှာထားခဲ့တယ်မဟုတ်လား။အဲ့ဒီငွေထုတ်တိုင်းဒီရောက်လာတာလား။မဟုတ်ဘူး။အဲ့ဒီငွေကအဲ့ဒီမှာနေခဲ့တာနော်။အဲ့ဒီငွေတထောင်ကတကားတဲ့လူညာကြီးနဲ့ညပဲလာပြီးတော့ရန်ကုန်ကိုပို့တာလား။ရထားကြီးနဲ့ညပဲလာခဲ့တာလား။ဟိုသင်္ဘောကြီးတွေနဲ့ညပြင်လာခဲ့တာလား။မဟုတ်ဘူးမန္တလေးမိတ်ဆွေကြီးကမန္တလေးဗံမန္တလေးသာတိုင်းမှာပဲအဲ့ဒီမှာပဲနေခဲ့တယ်မန္တလေးကသူ့ရဲ့မိတ်ဆွေရဲ့ငွေကမန္တလေးမှာပဲပြင်သက်ကိုမထွက်ဘူးအဲ့ဒီရန်ကုန်မှာနေတဲ့တကားကိန်တောင်းထံရတဲ့ငွေကအဲ့ဒီရန်ကုန်ဗံကထုတ်ပြီးတဲ့ငွေဟုတ်ကဲ့လားကိုကပို့လိုက်တဲ့ငွေဒီဒါတိုင်းတောက်လျှောက်ရောက်လာတာလားမဟုတ်ဘူးကိုကငွေကပုံမှာပဲနေတယ်ဒီကငွေကဒီကငွေပဲဒီမှာဘယ်လောက်ရလဲကိုကဘယ်လောက်ပို့လို့တော့ကိုကတထောင်ပို့လို့ဒီတထောင်လားပေါ်တာငွေချင်းတော့ဒါတိုင်းဆက်တာဟုတ်လားဒါပြီလို့ဒီတထောင်ပို့ပေါ်ရတာလေတထောင်ပို့လို့ဒီမှာတထောင်ပါပြီလို့ရရတယ်လေကိုကတထောင်ပို့လို့ပေါ့ဒါပြန်ကိုကတထောင်ပို့ခြင်းဆိုတဲ့အစွမ်းတက်ပြီးရောက်ဒီမှာတထောင်လားပေါ်တာအထက်ဝတ်ထုခြင်းနဲ့ဆက်တွေ့ရလားဒီတော့အစွမ်းတက်ပြီးခြင်းတော့မဆက်ဘူးလားအဲ့ဘယ်လိုယူရမှာခွန်ကြီးတို့ညွန်လေပြီးတော့အတိတ်ကာလအတိတ်ဘဝကနေပြီးတော့ဒီစိတ်တုံ့ပံဘဝကိုဝိညာဏယုတ်ဆိုတာကလေးဖြစ်လာတဲ့ဥစ္စာဟာဟ
ုဘက်ကအတိတ်ကယုတ်ဒီနန်ဒီတက်ကူးလာတာလားဟုတ်ပါဘူးမဟုတ်ဘူးဒီဘက်မှာယုတ်ဒီနန်ဒီပေါ်ခြင်းပဲယုတ်ဒီနန်ဒီပေါ်တော့လည်းပဲအလူလူပေါ်တာပဲလားဟုတ်ပါဘူးဟုတ်ကူးယုတ်ဒီတက်အတိတ်ကလာကသူလုတ်ခဲ့တဲ့အစွမ်းတတ္တိတွေချောင်းအစွမ်းချောင်းဒီဘက်မှာပေါ်ရတာဟုတ်ပါဘူးဘက်ကကံတွေချောင်းဒီဘက်မှာပေါ်ရတာကံကြောင့်ဖြစ်တဲ့ယုတ်နဲ့နန်အတိတ်ကကံကြောင့်ဖြစ်တဲ့ယုတ်နဲ့နန်ဒီလိုယူတော့မှဟောတတ္တာကလည်းလို့တုတ်စီရကလည်းဖြစ်တယ်ခုဘက်ကကျုပ်ဒီနန်နေဒီဘက်ဒါတိုက်ကူးလာတယ်ဆိုရင်ဗာဒိဋ္ဌိဖြစ်နော်တတ္တာဒိဋ္ဌိဖြစ်မယ်အဲ့လိုကူးလာတာမဟုတ်ဘူးခုဘက်နဲ့လည်းမဆိုင်ဘူးဒီဘက်ဘဝမှာပဲပြစ္ဆုတ်ကံကာလပါမယ်ယုတ်တိယုတ်တိနန်တိထားပေါ်တယ်လို့ယူဆပြန်လို့ရှိရင်ဟောဗာဒိဋ္ဌိအခုယူတာအဲ့လိုဟုတ်ကဲ့လားမဟုတ်ဘူးအတိတ်ကအစွမ်းတတ္တိကြောင့်ဒီပြစ္ဆုတ်ကံဘက်မှာယုတ်တိနန်တိပေါ်လာရတာဒီလိုယူတော့တတ္တနာကလည်းလွတ်သွားပါဘူး။အုတ်စီတာကလည်းလွတ်သွားပါဘူး။တို့ရမှဒါအရေးကြီးတယ်။ခုတရားတစ်ပြန်ဝိညာဉ်နာမ်ယုတ်ဟုတ်ပြီလား။နာမ်တရားကလေးနဲ့ယုတ်တရားကလေး။နာမ်တရားကလေးနဲ့ယုတ်တရားကလေး။ယုတ်တရားကလေး။အဲ့ဒါကလေးတွေကိုသိသိရအောင်။နာမ်တရားကလေးနဲ့ယုတ်တရားနာမ်တရားဆိုတာမြင်ရရဲ့လား။မမြင်ရပါဘူး။ယုတ်တရားဆိုတာဆိုတာကတော့မြင်ရကောင်းတဲ့ပစ္စည်းပဲ။ယုတ်တရားဆိုတာကမြင်ရကောင်းတာ။ဟုတ်တယ်ဘယ်တော့လောက်ကြီးသလဲ။အဲ့ဒီယုတ်တရားကလေးကဒါသိစီရအောင်နော်။ဒီတဲ့နဲ့စာလာပေးလာအရာဘုန်းကြီးပြောပါမယ်။အဲ့ဒီယုတ်တရားကလေးကတဲ့ဝါဒတစ်ခုကပြောတယ်ရင်ကလေးတဝတောက်လောက်ရင်ရေကလေးတပေါက်လောက်ရှိပါတယ်။ဒီဥပမာရေးတောက်ပြီးပြီဆိုရင်လက်ကလေးနဲ့တောက်လိုက်လို့ရှိရင်ဒီဥပုံပေါ်မှာရေးလေးဖောင်းဖောင်းလေးနေမှာပေါ့အဲ့ဒီဖောင်းဖောင်းလေးနေတဲ့ရေးလေးကများရင်ကလေးတကောင်ကုန်းတောက်မယ်ဆိုရင်မွားလောက်ခုလားအဲ့ဒီဝါလာအောင်ရေးကလေးတပေါက်လောက်ရှိပါတယ်တဲ့မယ်ရုပ်ကလေးဟာလေအိုနန်းရုပ်ဆိုတဲ့အဲကရုပ်ကလေးလေဝိညာဉ်လို့နန်းလို့ဆိုတာတော့နန်းတော်တရားတွေမြင်ရရဲ့လားမမြင်ရပါဘူးရုပ်ဆိုတဲ့ဥစ္စာတွေကတော့မြင်ရကောင်းတဲ့ပစ္စည်းမဟုတ်လားအဲ့ဒီမြင်ရကောင်းတဲ့ပစ္စည်းရုပ်ကလေးကဘယ်လောက်ကြီးကလေးဒီအမေးနော်အဲ့ဒီအမေးကိုပြောနေတဲ့ဥစ္စာဟောရင်ကလေးတဝတောက်လောက်ယုံရေတပေါက်တာလောက်ရှိတယ်ပြောတယ်နော်ပါတယ်တော့ရင်ကလေးတဝတောက်ရေတပေါက်သာတော့ရှိတယ်ဟုတ်တယ်မဟုတ်လားဟာဘယ်ဟုတ်မလဲအဲ့ဒါတွေကညားတာပေါ့တဲ့ညားရင်ဘယ်လောက်လောက်လဲလို့ဆိုတော့ဟိုအခလေးတိတိရှိပါတယ်အဲ့ဒီအခလေးကိုစီကွက်ဖြစ်ဖြစ်ထောက်ကခွက်ပြက်ဖြစ်ဖြစ်ဟောထောက်ပြီးတော့ညှက်လိုက်ပါအစာလေးသေးရုံလေးထောက်ညှက်ပါပြီးတော့ညမ်းပြီးတော့မလိုက်လို့ရှိရင်အဖျားမှာတိကပ်ပြီးတော့ပါလာတဲ့စီပေါက်လောက်ဆိုတော့ခုနကနဲ့ပေါက်လားရှင်ကလေးတဝတောက်တယ်မနဲ့ဘူးလားအဲဘလောက်လောက်ရှိတယ်လို့ပြောတော့ဟာပဲဟုတ်မလဲဒါလည်းညာသေးတာပဲလို့ဘလောက်လောက်လဲပဲဟာဆံပင်ရှိပါတယ်ကွာဆံပင်တပင်ကိုနှုတ်လိုက်ပါတစ်ချောင်းနဲ့နော်အစာကလေးသေးသေးကလေးခုနကတုန်းကခြိခွက်ထဲမှာထောက်ပြီးတော့နှဲ့ပြန်ပြီးတော့မလိုက်အဖျားမှာတိကပ်ပါလာတဲ့ခြိပေါက်လောက်ဆိုတော့အဲအဲ့တဲ့တောင်းမဲ့ဆံပင်ကပြီးတာဆိုတော့အဖျားမှာပါလာတဲ့ခြိပေါက်ကလည်းမူသေးပါပေါ့အခုဘယ်နှမျိုးပြည့်တော့အဲ၃မျိုးပြည့်ပြီပထမအမျိုးသားကရင်ကလေးတဝတောင်းရေတောင်းဒုတိယအမျိုးသားကအဖျားလေးမှာပါလာတဲ့ခြိပေါက်လောက်အဖျားလေးမှာပါလာတဲ့ခြိပေါက်လောက်တတိယအမျိုးသားကဆံပင်ပြားမှာပါလာတဲ့ခြိပေါက်လောက်ပြောတယ်နော်၃မျိုးပြည့်ပြီလားဟာဒါတောင်းများပြီးတာပဲလို့ဘယ်တော့တော့တော့ကွဆိုတာဟဲ့ဒီဆံပင်ကိုတော့ရှစ်သိမ့်သိမ့်ပါတပွဲပေါ်မှာတင်လိုက်လေကိုယ်ကဒီပဲတင်းနေအောင်ဆွဲလိုက်ရှစ်ပိုင်းပိုင်းရမှာမဟုတ်ဘူးနော်အစီလိုက်ရှစ်သိမ့်သိရမှာအခုတရားဓမ္မတွေဆံပင်ကိုတဲ့နှစ်သိမ့်သိရမှာပါနဲ့သိမ့်အဲညာနဲ့သိမ့်မှာတော့ရမယ်ပြိတ္တာနဲ့သိမ့်လို့ရပါဘူးနှစ်သိမ့်တောင်သိဖို့မလွယ်ဘူးနော်ညာနဲ့ပဲသိမ့်ပြီးနဲ့သိမ့်လိုက်ဆံပါအခုတရားဓမ္မတို့ရဲ့ဆံပင်ကိုရှစ်စိတ်သိလိုက်တော့တစ်စိတ်သောပမာဏဟာပုံပုံသေးသေးရှိရှိလေးနေပါပေါ့။အဲ့ဒါဟာမြောက်ကျွန်းသူတွေရဲ့ဆံပင်ပဲ။မယ်မြောက်ကျွန်းသူတွေရဲ့ဆံပင်ကနုနုပြော့ပြော့လေးပေါ့။အဲ့ဒီဆံပင်ကလေးတစ်ပင်ဒါကိုယူပြီးတော့အဖျားကလေးသေးလုံးလေးစီကွက်ထဲမှာထောက်ပြီးတော့နည်းအပြန်ပြီးတော့မလိုက်တဲ့အခါအဖျားမှာတိကပ်ပါလာတဲ့ခြိပေါက်လောက်ဟင်းပြောလိုက်တာမြင်ရတော့အောင်တော့မရှိတော့ပါဘူးဟိုဆံပင်ကလေးကတော့မှုံမှုံသေးသေးမမြင်ရအောင်သေးသေးလေးအဲ့ဒီမှာကပ်ပါလာတော့ခြိပေါက်လောက်ဆိုတော့မြင်နိုင်မှမလားမြင်နိုင်တော့ပါဘူးပံပလူနဲ့အကြည့်ချက်ကြည့်ရင်တော့မြင်ကောင်းမြင်ရမယ်နော်အခုဘယ်နှမျိုးတွေ့လဲ၄မျိုးတဲ့
ตาตองยาดีเด้ไม่มีตาตองยาดีเด้ตู่บลาๆโดงลุซอโหต้อเด้มาสิบาเด้ฐาติอุณนาบาเด้รู้ฐาติอุณนาฐาติอุณนาเสร็จป้ากองตัวนี้สิเด้ไอ้นี่ป้ากองเยอมวยกะอะขณะตรงกะเหมี่ยวจ้วนตูเยคันเป็ดเด้ตองดีดีအဲ့ဒီအမွေကလေးကိုတဲ့စီကွက်ထဲမှာအဖျားစီရုံကလေးထောက်ပြီးတော့နေပြန်ပြီးတော့မလိုက်အဖျားမှာတိကပ်ပါလာတဲ့စီပေါက်လောက်ဟင်းမြင်ရပါမလားမြင်ရပါပါဘုရားစီကအမျိုးအစားဘယ်နှပါးတွေ့ပါလဲပထမဆုံးနံပါတ်1ကရင်ကလေးတဝါတောက်ရင်ပေါက်ဒီတော့ဒုတိယအဖျားမှာပါလာတဲ့စီပေါက်လောက်ဒါအဲတတိယအမျိုးအစားကဟုတ်တယ်။ဆံမင်းပြားကအရှိကျွန်းတော့တောင်ကျွန်းရောက်ကျွန်းလို့ခွဲလိုက်လို့ရှင်ဘုန်းကြီးတို့ဒီတရားဓမ္မတွေကဘယ်ကျွန်းနေလဲ။ဆက်ပြီးတောင်ကျွန်းပြီးတောင်ကျွန်းလာတရားဓမ္မများရဲ့ဆံမင်းကလေးတစ်ပင်နှုတ်ပြီးတော့အဲ့ဒီအဖြားမှာတိကပါလာတဲ့စီပေါက်လောက်ကြာပြောတာနော်။အဲပြီးတော့နံပါတ်၄ကျတော့မြောက်ကျွန်းသူရဲ့ဆံမင်းဟုတ်တယ်မြောက်ကျွန်းသူရဲ့အဖြားမှာပါလာတဲ့စီပေါက်စီပေါက်လောက်မြောက်ကျွန်းသူရဲ့ဆံမင်းပြားမှာပါလာတဲ့စီပေါက်လောက်ဟုတ်ပြီနံပါတ်5ကျတော့ဟုတ်တယ်ဟုတ်တယ်ဇာတိဩနာသားကောင်ရဲ့အမွေပြားမှာပါလာတဲ့စီပေါက်လောက်အားလုံးဘယ်နှမျိုးလို့အဲ့ဒီ5မျိုးရှိတဲ့အဲ့ရှိတဲ့၄မျိုးတွေကများတယ်ပယ်လိုက်နောက်ဆုံး2မျိုးကယူပါဆိုတော့ပုံပေါ်သေးလေးဒီမှာပေါ့ဟာပုံပေါ်သေးလေးရုပ်ကလေးပဲအဲ့ဒီရုပ်ကလေးကိုအမိပြည့်ပြီးတော့ဝိညာဏံတဲ့ဆိုတော့သဘောတရားလေးတွေဖြစ်တာတဲ့ဗျာတော်တော်သိမိတာပေါ့ဟုတ်တယ်ဝိညာဏံယုတ်ဆိုတဲ့ယုတ်ကလေးရဲ့သဘောပဲဟုတ်ပြီလားဟုတ်ပြီအဲ့ဒါကလေးတွေကိုကလလရေကြီးပါတော့ဟုတ်တယ်ငါမျိုးရှိတဲ့အဲ့ရှိတဲ့လူမျိုးကများတယ်ပြေးလိုက်ပါတော်ရဲမှာရှိနေတဲ့ဇာတိဩနာဆိုတဲ့ပါကောင်ရဲ့အမှုပြားမှာပါပြီးတော့လာတဲ့ခြေပေါက်လောက်မမသေးသေးမမြင်ရတော့အောင်ရုပ်ကလေးပါအဲ့ဒီရုပ်ကလေးရဲ့ပြီးတော့ဒါတွေတော့ဝိညာဏဆိုတာရဲ့ပြီးတော့ဟုတ်တယ်မဟုတ်လားအဲ့ဒီလေးကိုစပြီးတော့အမိဝမှာပေါ်လာတာဘာနဲ့ပါတော့ဆိုတော့ရုပ်ကလေးနဲ့နာမ်လေးတွေဘာနဲ့ပါဟုတ်တယ်ရုပ်ကလေးနဲ့နာမ်လေးတွေပါရုပ်ကလေးကခုနကတည်းကမမြင်ရတော့အောင်မမသေးသေးလေးပဲဝိညာဏံဆိုတဲ့ပဋိသရေစိတ်ရဲ့ပြီးနေပြတ်ဖက်ပြီးတော့ဖြစ်တဲ့စေတသိက်ခန္ဓာကလေးတွေရဲ့ဘုန်းကြီးတို့လူ့ဘဝစလာပြီအားလုံးဘုန်းကြီးတို့တတိယဓမ္မတို့တတိယလူ့ဘဝစပုံစနည်းကိုလေအခုပြောနေတာမဟုတ်လားဟုတ်တယ်အဲ့ဒါတော့ကစတယ်အဲ့ဒီလိုဖြစ်ပြီးတော့လာတဲ့ရုပ်ကလေးတွေနာမ်ကလေးတွေဟာအလိုလိုဖြစ်လာတာလားမဟုတ်ဘူးရှင်နေပြီးတော့အတိတ်ကာလကအကြောင်းတွေကြောင့်ဒီဘက်မှာပိဿုပ္ပံကာလအမိဝါမှာယုတ်တိနာမ်ဒီပေါ်လာရတာကမ္မဇာယုံဟုတ်တယ်မဟုတ်လားအဲ့လူတွေပေါ်ပြီးတော့လာရတာဟောပေါ်လာပြီအမိဝါမှာပေါ်လာပြီသူတို့ကဘာခေါ်တော့ကလလာကြီးကြီးမိပါတို့တွေးနဲ့မဆိုင်ဘူးမိပါတို့တွေးကတော့အမိခံပါပဲဒီသဘောတရားလေးတွေကပြီးတန်ပါနော်အဲ့လူနဲ့အမိဝါမှာစလာတယ်ဒီအကြောင်းအရာကိုအိန္ဒကလို့နာမည်ရတဲ့ဘလူကဖရာကိုယ်တော်မြတ်ထံမေးဘူးတယ်အရှင်ဖရာတပည့်တော်တို့ဘယ်လိုစပြီးတော့ပေါ်လာတာလဲဘယ်လိုစပြီးတော့ဖြစ်လာတာလဲဒီမေးခွန်းမေးတော့ဖရာကိုယ်တော်မြတ်ကပြန်ပြီးတော့ဖြေထားတာဒီနေရာနဲ့တိုက်တာပေါ့ဖရာကိုယ်တော်မြတ်ကြီးကဖြေတယ်ပထမံကလလံဟောတိကလလာဟောတိအပုဒံအပုဒာဇာယတိပေတိပေတိနိတ္တတေခနောခနာပဒါခာဇာယန္တိကေတာလောမာနခာတိသာဖျားခေါ်တယ်နော်အဲ့ဒီခုနကကလလရေကြီးကလေးတရားတို့ပထမံကလလဟောတိပထမအခွန်ရက်မှာကလလရေကြီးရုပ်ကလေးနဲ့နာမ်ကလေးကိုပါခေါ်မယ်အဲ့ဒီကလလရေကြီးစစာချင်းတော့ပထမဆုံးစဖြစ်တဲ့ကံကြောင့်ပေါ်ပြီးတော့လာရတဲ့ရုပ်ကလေးတွေနာမ်ကလေးတွေစပေါ်တဲ့စက္ကန့်
မိနစ်ပိုင်းကလေးမှာစက္ကန့်ပိုင်းကလေးမှာဆိုရင်တော့မမြင်ရတော့အောင်ပုံပုံတွေးတွေးလေးမဟုတ်လားဒါပေမဲ့ဒီဘက်မှာစက္ကန့်တွေများလာတယ်မိနစ်တွေများလာတယ်နဲ့ပြန်လည်းသူတို့လေးပဲညလာတာပေါ့ညလာပြီးတော့အစတုန်းကမမြင်ရတဲ့အခြေအနေကစားပြီးတော့မြင်ရတဲ့အခြေအနေရောက်လာတာပေါ့မြင်ရတဲ့အခြေအနေကရောက်ပြီးတော့တစ်ဖြည်းဖြည်းအမိကိုယ်ငွေရောကိုယ်ကန့်ကြောင်ရောဥပ္ပုကြောင်ရောအာဟာရကြောင်ရောစုပေါင်းပြီးတော့တစ်ဖြည်းဖြည်းနည်းနည်းနဲ့ကြီးလာတာပေါ့အဲ့ဒီမမြင်ရတဲ့အခြေအနေကနေပြီးတော့မြင်ရတဲ့အခြေအနေမြင်ရတဲ့အခြေအနေကနေပြီးတော့ကြီးပြီးတော့လာရတာခုနှစ်ရက်ပတ်လုံးသူ့ကိုကလလရည်ကြီးဒီလိုခေါ်ထိုင်ပါတယ်ပထမကလလဟောဒီပထမခုနှစ်ရက်မှာသူ့ကိုဘာခေါ်မလဲကလလရည်ကြီးကလလဟောဒီအဘူဒံဒုတိယခုနှစ်ရက်ကျတော့အဲ့ဒီများလာရတာဟောရည်ကြီးလေးတွေပြောတာနေပြီးတော့အမြုပ်ကလေးတွေဘဝတွေကြောင်းလာမယ်တဲ့ဖျားကြိုလည်းများဟောတာပါကလလဟောဒီအဘူဒံဒုတိယခုနှစ်ရက်နော်အဘူဒာဇာယတိပေတိတတိယခုနှစ်ရက်ကျတော့အဲ့ဒီအမြုပ်ကလေးတွေဘဝကနေပြီးတော့အသာပြော့ပြော့ကလေးဘဝတွေကြောင်းလဲလာတယ်များလည်းလာမယ်နော်အမိသားတဲ့အစာရောအမိကိုငွေရောဥပ္ပုကြောင့်ရောအာဟာရကြောင့်ရောတစ်ခုခုများလည်းလာမယ်နော်အဘူဒံအဘူဒာယယတိပေတိပေတိနိဗ္ဗတတိခနောသတုထာခွန်ရဲ့ကြတော့အသားပြော့ပြော့ဘဝကနေပြီးတော့အသားမာမာဘဝဆိုကြောင်းလာတာပေါ့ခုဘယ်နှပတ်ရှိပြီးတော့ခွန်ရဲ့၄ပတ်ရှိပြီးပေတိနိဗ္ဗတတိခနောခနာပဒါခါဇာယန္တိခွန်ရဲ့၅ခါအဲ့ဒီခါကျတော့ကျမငါးပြားလို့ခေါ်ရတယ်အကောင်လေးပြူပြူထွက်လာမယ်လက်ကလေးတွေနှစ်ဖက်နဲ့စူစူလေးတွေထွက်လာမယ်ခြေတော်ကလေးတွေနှစ်ဖက်နဲ့စူစူထွက်လာမယ်ဆိုတော့တနခုလုံးငါးခုကျမငါးပြားဒီလိုပေါ်လာမယ်ခုနှစ်ရက်တနခါတော့ငါးခါပထမခုနှစ်ရက်ကကလလရေးကြီးဒုတိယခုနှစ်ရက်ကအမျိုးတတိယခုနှစ်ရက်ကအသားပြော့ပြော့ပတုထခုနှစ်ရက်ကအသားမာမာပထမခုနှစ်ရက်ကတော့ကျမငါးပြားပေါ်ပြီးတော့လာမယ်တဲ့ဟုတ်ပြီလားဒီအမိဝါမှာဖြစ်နေတဲ့ပုံလေးတွေကိုဖရာကိုယ်တော်မြတ်မိန်တော်မူတာအဲ့ဒီလို9ရက်ကနေပြီးတော့9ရက်9ခါကနေပြီးတော့တိရိနဲ့တက်ပြီးတော့ကြားလိုက်ကြတာ9ရက်7ခါ9ရက်ဘယ်လောက်တော့9ရက်7ခါဆိုရက်ပေါင်းမဲ့9ရက်တော့89ရက်လဖွဲ့ကြည့်မယ်ဆိုရင်2လကျော်ပေါ့အဲ့ဒီချိန်ကကြမှာစက္ခုတ္တတကဒီနိစာပါတုဘဝန္တိဆိုပြီးတော့ထင်းထင်းရှားရှားမျက်စိလေးတွေပေါ်လာတာပေါ့ဒီလိုလေးတော့ဆိုတော့မျက်စိနားနှာခေါင်ရှာကိုကရပြီလားကိုကရပြီလားစတော့ကတည်းကရုပ်ကလေးကကိုပေါ့ပြီးတော့စိတ်ကလေးတွေကလည်းပါပြီလားနောက်သေးတာလားလေးခုနောက်သေးတာလားပါတော့မျက်စိနားပြီးတော့မှကိုစိတ်အရင်ရတာကကိုစိတ်အရင်ရတဲ့နှစ်ခုနဲ့နောက်တိုးတဲ့လေးခုနဲ့ဆိုရင်အဲ့ဒီ6ခုကိုသလာယတနာဟာတဲ့တော့မလို့ဒုတိယအတွက်အခုမှသလာယတနာအရှိသေးတယ်သလာယတနာဆိုတာသက6အယတနာကတရားဌာနလာကြီးကနောက်မှထည့်ထားတယ်သလာယတနာဆိုတော့တရားဌာန6ခုတရားဌာနဘသူတွေပါလဲမျက်စိနားနှာခေါင်ကြာကိုယ်စိတ်အောင်မယ်ခုမှတလာယရဏတရားဌာန6ခုခုပြည့်ပြီနော်ဟုတ်တယ်တရားဌာန6ခုအမိဝမ်းထဲမှာအဲ့ဒါလို့သုံးပြီးတော့လာတယ်ခုနှစ်ရက်ဆက်တခါခုနှစ်ရက်ဆက်တခါဆိုတော့89ရက်2လကျော်ကျော်မဟုတ်လားအဲ့ဒါလို့နဲ့တည်းနဲ့ရက်ဒီများလာပြီးတော့ဟောရက်ဒီ40နဲ့နှစ်ပတ်တာဟာဟုတ်ကဲ့လား9ရက်40နဲ့နှစ်ခါ9ရက်40နဲ့နှစ်ခါဆိုတော့ရက်တတ်တာပေါင်း40နဲ့7ဆိုရက်အားဖြင့်290နဲ့4ရက်ဟုတ်ကဲ့လား290နဲ့4ရက်လဖွဲ့ကြည့်တော့9လကျော်ကျော်7လတွင်နဲ့ချင်းချင်းဝင်ရောက်လာပြီအဲ့ဒီခါကျမှဒီသာလောမှာနှစ်ခါပြီကြဆိုပြီးတော့ဆံမင်းကလေးတွေမွေးချင်းကလေးတွေခြေတဲ့လက်သေးကလေးတွေမာမာကျော်ကျော်ပေါ်လာတယ်အဲ့လိုပေါ်လာပြီးတော့ဆယ်လပြည့်ပြီလဲဖြစ်ပြီးတော့အမိဝမ်းပြင်းနဲ့ရောက်လာပြီးတော့လူတလုံးဖြစ်လာတယ်။ဒါကဆယ်လပွားကြည့်ပြောတာနော်။အင်းဒီကြတော့အထက်ကတာပွင့်။တော်တော်တော့ဥစ္စာဖရာကိုယ်ကမြဟောတော်မူတဲ့တရားတော်။ဟုတ်ကဲ့လား။ဒီအကြောင်းအရာတွေကဝိပင်အထက်ကတာမှာဖွင့်ဆိုထားပါတယ်။ဟုတ်ပြီလား။အေးဒီအကြောင်းအရာလေးတွေဟောဆယ်လပြည့်ပြီလောက်လဲဖြစ်ကြရောအမိဝမ်းပြင်းနဲ့ရောက်လာခဲ့တယ်။ဒီတော့ပါရီပါလာတော့မျက်စိနားနှာခေါင်ရှာကိုယ်စိတ်ဒီလိုမဟုတ်လား
မိဝမ်းပြင်းနဲ့လည်းရောက်ကလေးရောက်လိုက်ပြီးတော့ကို့မှာမျက်လုံးပါတော့ဖွင့်ကြည့်လိုက်တော့ပြင်းမဲ့မှာမြင်စရာတွေအများကြီးပါပဲလားမြင်စရာတွေအများကြီးရှိတယ်နော်ဖြူတာတွေညီတာတွေကြောင်တာတွေကြားတာတွေစိတ်နာတွေဝါတာတွေစတာတွေမလတာတွေဝါတာတွေမဝတာတွေအများကြီးပဲမဟုတ်လားမြင်စရာတွေဟူသည်မအကုန်လုံးကိုအချင်းလို့ခေါ်တယ်ဘယ်လိုခေါ်တော့အချင်းဆိုတာမျက်လုံးနဲ့တွေ့ပဲပေါ့အချင်းတွေကိုဘယ်သူနဲ့မြင်ရတာလဲအဲကို့မှာပါလာတဲ့မျက်စိနဲ့မြင်ရတာပေါ့မျက်စိနဲ့ဗာနဲ့တွေ့ပဲတုံးအချင်းနဲ့တွေ့ပဲကို့နားရောပါမလားလားပါလာတဲ့ပြင်းနဲ့မှာအတန်ကြီးယထာတန်ကာတန်ရေဒီယိုတန်ကက်ဆက်တန်တရားဟောတန်အတန်ကြီးမျိုးစုံမရှိဘူးလားအဲနားနဲ့တွေ့ပဲပေါ့နားနဲ့ကြားရမှာမဟုတ်လားပြီးတော့နှာခေါင်းရောပါမလားလားအော်အနတ်နေပြင်းမဲ့မှာမှုရဲနန်းတဲ့ပုတ်တဲ့စက်တဲ့ဒါတွေရှိလားရှိပါဘူးအဲ့ဒါဗာနဲ့တွေ့ပဲတုံးနှာခေါင်းနဲ့တွေ့ရမှာအနတ်နဲ့လေပြီးတော့ရှာရောပါမလားလားရှာပါလာတော့ချူတဲ့ချင်းနဲ့ဖန်တဲ့ငန်းနဲ့ခါတဲ့စက်တဲ့ဆိုတဲ့အရာဓာတွေရှိတာပေါ့အဲရှာနဲ့ဗာနဲ့တွေ့ပဲတုံးအရာဓာနဲ့တွေ့ပဲခန္ဓာကိုယ်ကြီးကလည်းပါလာတယ်ပါလာတယ်တွေ့ကြည့်စရာဆိုတာနုနုတွေ့ကြည့်စရာမနုတနုတွေ့ကြည့်စရာကြံကြံတွေ့ကြည့်စရာဒါတွေရှိတာပေါ့အဲ့ဒါနဲ့ဗာနဲ့တွေ့ပဲတုံးခန္ဓာကိုယ်နဲ့တွေ့ပဲဗာနဲ့ခန္ဓာကိုယ်နဲ့ဒီကမျက်စိနာနာရှာကိုစိတ်ဆိုတော့ကိုယ်ကစိတ်ကရောပါမလားဘာပါပါပါအဲစိတ်ကလည်းပါလာတော့သူကတော့ဗာနဲ့တွေ့ပဲလဲလို့ဆိုလို့ရှိရင်ကြံတွေးစရာတွေဒါတွေနဲ့တော့ကြံတွေးစရာပါပါအာနှစ်ခုကလက်တင်စဉ်းစားလိုက်လို့ရှိရင်အများကြီးပေါ်ပါတယ်ပါရေးတမီးရေးရက်ရေးရွာရေးစီးပွားရေးနိုင်ငံအရေးတွေအများကြီးမဟုတ်လားအဲ့ဒါတွေကတွေးတော့ကြံတွေးစရာတွေပေါ့ဟောဒါပြန်သူကသူအစုံအစုံပါလာတာလေအဲကို့မှာစရတဲ့အတိုင်းပါလာတာကမျက်စိနာနှာခေါင်းရှာကိုစိတ်နှာခေါင်းကြည့်အောင်မလုပ်နဲ့နှာပဲဒါဘာလို့လဲဆိုတော့ကိုတက္ကမကြီးတယောက်အရေးခိုင်းတာဘုန်းကြီးကြောင့်မှမျက်စိနာနှာခေါင်းလက်ကြောင်သူကအဲ့ဒီစိတ်ုံကပြန်လာတာကိုအာတကယ်သူနောက်တာပြန်ရေးခိုင်းတယ်အဲ့ဒီကြီးဖြစ်တယ်နှာခေါင်းဆိုတော့သူကအဲ့ဒီကဆက်သွားတာကိုဒီတော့အဲနှာခေါင်းထိအောင်မလုပ်ဘူးမျက်စိနားနာရှာကိုယ်စိတ်ဒါအစတိုင်းနဲ့ပါလာတာဟောအမိဝမ်းပြင်းတဲ့လဲရောက်လိုက်ကြရောကိုယ်ကမှအဲ့တည်းရှိတာမျက်စိနဲ့တွေ့တဲ့ကအရှင်နားနဲ့တွေ့တဲ့ကနှာခေါင်းနဲ့တွေ့တဲ့ကရှာနဲ့တွေ့တဲ့ကခန္ဓာကိုယ်နဲ့တွေ့တဲ့ကအိုးမနှောနဲ့တွေ့တဲ့ကပြန်တွေးကြရဒီလိုဒီမဟုတ်လားဟုတ်တယ်အမေတွေ့တဲ့ဒီတွေ့တဲ့ဒီနော်မျက်စိနာနာရှာကိုစိတ်ဆိုတော့ဥစ္စာခန္ဓာကိုယ်နဲ့ဆက်ကြပြီးတော့နေလို့သလာယတနာတရားဌာန6ပါးပြောခဲ့ပေမဟုတ်လားခန္ဓာကိုယ်နဲ့ဆက်ကြနေတာဆိုတော့အတွင်းပိုင်းကြတဲ့အတွက်အတွင်းအာယတနာ6ပါးအတွင်းအာယတနာ6ပါးဘယ်သူတွေလို့မျက်စိနာနာကိုစိတ်ဟုတ်တယ်အတွင်းအာရဏ6ပါးအခန့်ပြလို့ထားလိုက်သူတို့ ਨੇ ပြတ်သက်ကလည်းပဲအရှင်အတာအနာအရာတာသိသိရာကြံသိရာမဲအဲ့ဒီ6ပါးကလည်းအာယတနာပဲတဲ့အာယတနာပဲအပြင်မဲ့မှာရှိနေတဲ့အဲ့ဒီပြတ်သက်6ပါးကလည်းအာယတနာသူတို့ကြတော့ခန္ဓာကိုယ်ပြင်မဲ့ဖို့လို့အပြင်အာယတနာ6ပါးဟုတ်တယ်ဒါပြန်အတွင်းအာယတနာက6ပါးအပြင်အာယနာက6ပါး6ပါးဒါဖြင့်အာယနာပေါင်း12ပါးရှိတယ်12ပါးရှိတယ်12ပါးရှိတယ်ဆိုတော့အတွင်းအာယနာက6ပါးအပြင်အာယနာက6ပါးအဲ့ဒီအတွင်းအာယနာကိုအခန့်တက်လို့ထားလိုက်အပြင်အာယနာ6ပါးကိုအတက်ချက်မှန်ချက်ကြည့်လို့ပေါ့မှန်ချက်ကြည့်တစ်ချက်ထောင်ထားမယ်ကိုယ်ပัญญကြီးရှိကဖြတ်သွားတဲ့ဥစ္စာတွေကိုမြတ်ဒီထက်လာအရေးကြီးမထင်ဘူးလားမှန်ပါဗျာအဲ့လိုပါပဲတကယ်လားတိုက်တာမဟုတ်တော့လည်းတူကလာပြီးတော့အရေးကြီးထင်တဲ့အတွက်အတိုက်တလူသဘောရှိတာပေါ့မှန်ပါဒါကြောင့်မျက်စိနဲ့အချင်းနဲ့ဆိုရင်မျက်စိကအခန္ဓာအချင်းကအတိုက်ပါနားနဲ့အတန်နဲ့လည်းပဲနားကအခန္ဓာအတန်ကအတိုက်ပါအဲ့ဒီလိုအကုန်စုံလာမယ်ဒါပြန်အတွင်းအာရဏ6ပါးကအခန္ဓာအပြင်အာရဏ6ပါးကအဲ့လိုအခန္ဓာနဲ့အတိတ်ကခုံရလို့ရှိရင်အပွင့်တက်ပြီပေါ့လေ။ကဲပေါ်ရအောင်မျက်စိနဲ့အချင်းနဲ့ခုံရင်ဗာစိတ်ပေါ့။ဟုတ်တယ်နားနဲ့အတန်နဲ့ခုံရင်နှာခေါင်းနဲ့အနတ်နဲ့ခုံရင်ကြာနဲ့အရာတာနဲ့ခုံရင်ခန
နာကိုယ်နဲ့တွေ့ကြည့်ကြနဲ့ဆိုရင်မနှောနဲ့ကြံတွေ့ကြနဲ့ဆိုရင်သူတော့ကြံစီစိတ်ပေါ်တယ်အဲ့ဒါတွေကအပွင့်တက်လို့ခေါ်တယ်အပွင့်တက်လည်း6ပါးပဲကွာဒါဖြင့်အခန္ဓာက6ပါးအတိုက်တက်က6ပါးအပွင့်တက်က6 3 4 5 6ပါးအဲ့ဒီကြတော့ဓာတ်18ပါးဗါတယ်တော့ဟုတ်တယ်ဓာတ်18ပါးတက်တဲ့အခါမှာဟောအာရဏ12ပါးလောက်ပြန်ပါလာတယ်ဟုတ်ပြီခုဒီတိအောင်အပွင့်တက်ဒီပေါ်နေတယ်နော်ဟုတ်ပြီအမိဝမ်းပြင်းနဲ့လည်းရောက်လာပြီဟဲ့တခုပဲကြည့်ရဆိုမျက်စိနဲ့အချင်းနဲ့ဖုံရင်ပါစိတ်ပေါ်အဲ့ဒီမျက်စိပေါ်တဲ့ဆိုတော့၃ခုဖြစ်မှာလားခန္ဓာရဲ့အတိုက်တက်ရဲ့အပွင့်တက်ရဲ့ဆိုတော့၃ခုမဟုတ်လားအဲ့ဒီ၃ခုဖြစ်သွားတာဟာဖတ်တာပဲ၃ခုဖြစ်သွားတာဟုတ်တယ်ဒိဏံသင်္ကတိဖတ်တော်ဒိဏံသုံးခုတို့ဤသင်္ကတိပေါင်းမိဆုံးမိကြုံမိတွေ့မိကြတာဟာဖတ်တော်ဖတ်တာခေါ်ပါလေဟုတ်ကဲ့လားဩဒုတိယအတွက်ကြီးတယ်မယ်ဖတ်တာဆိုတဲ့အစားခုလိုလဲဆုံးမိတာဆရာဆရာဓာတ်တွေအခန်းဓာတ်တွေအတိုက်ဓာတ်တွေအပွင့်ဓာတ်တွေပေါင်းမိဆုံးမိကြုံမိကြတာဟိုတငယ်ချင်းတွေဆုံးမိတဲ့ဥစ္စာကိုဘာခေါ်တာတော့ဟာတာဒါကိုဓာတ်ထိခိုက်တယ်ဓာတ်ချင်းတွေ့ကြတယ်ဆုံးကြတယ်ပြောတာဆရာဓာတ်တွေဆုံးကြကြုံကြပေါင်းကြပေါင်းမိကြတာကိုဘာခေါ်တော့ဩဒါဖြင့်သလာယတနာပစ္စယဖတ်တော်ဒါပြောတာပေါ့ဟုတ်တယ်မျက်စိနဲ့အချင်းနဲ့ဆုံးဉာဏ်စိတ်ပေါ်သုံးခုဆုံးတာဖတ်တာနားနဲ့အတန်နဲ့ဆုံးကြားစိတ်ပေါ်သုံးခုဆုံးတာအဲပြီးတော့ဗါလဲနှာခေါင်းနဲ့အနံ့နဲ့ဆုံးဟုတ်တယ်မို့လားနံစိတ်ပေါ်သုံးခုဆုံးတာကြာနဲ့အရာသာနဲ့ဆုံးကြားစိတ်ပေါ်သုံးခုဆုံးတာခန္ဓာကိုယ်နဲ့တွေ့ကြည့်ကြနဲ့ဆုံးရားနာကောင်းစိတ်ပေါ်တဲ့သုံးခုဆုံးတာမနှောနဲ့ကြံတွေ့ကြနဲ့တိုက်တော့ပါပေါ့ဒီတော့ကြာကြီးစိတ်ပေါ်သုံးခုဆုံးတာဟာပါဒစ္စယာဟာဒီလိုလာတာကိုဝိရဏပြခံစားရတယ်ပြောတယ်ဗျာကြံပြောကြစို့မျက်စိနဲ့အချင်းနဲ့ဆုံးမျက်စိနဲ့မျက်စိကအခန္ဓာအချင်းကအတိုက်တာအခန္ဓာနဲ့အတိုက်တာတွေ့ကြတော့ပါပေါ့ဒီစိတ်ပေါ်သုံးခုဆုံးတာဟာပါဟာပါဒစ္စယာကောင်းတာလေးမြင်နေဆိုရင်ဝေဒနာလည်းကောင်းတဲ့ခံစားမှုဖြစ်မှာပေါ့မပေါ်ကြမှာပေါ့မကောင်းတဲ့ဥစ္စာတွေမြင်ပြီးတော့စိတ်ကလည်းဒီမကောင်းတဲ့ဥစ္စာတွေဟုတ်တယ်မဟုတ်လားမြင်စိတ်ပေါ့မကောင်းတဲ့ဥစ္စာတွေနဲ့ကြုံနေဆိုတော့ဟောဝေဒနာကရောကောင်းမှာအောင်မလားမျက်မှောင်ကြီးကိုအိုးကြတာပဲမျက်မှောင်ကြီးကိုကြုတ်ကြတာပဲဟုတ်တယ်မဟုတ်လားတောမနတဝေဒနာပေါ့မှာပေါ့မဟုတ်ဘူးလားနားနဲ့အတန်နဲ့တိုက်ကြတော့ဒါစိတ်ပေါ့သုံးမှုဆုံးတာသာသာတစ္ဆေယသာဝေဒနာဒီလိုမဟုတ်လားတောင်းတဲ့အတန်လေးကြားတယ်ဆိုတော့သဘောကျပြုံးတဲ့ဝေဒနာပေါ့ဟုတ်တယ်မဟုတ်လားသောမနတဝေဒနာမျက်မှောက်ပေါ့မကောင်းတဲ့အတန်ကြားရင်တော့မျက်မှောက်ကြီးကျုပ်သွားမှာပေါ့သာဝေဒနာအဲသောမနတဝေဒနာအဲ့ဒါလိုပဲမျက်စိနာနှာခေါင်းနဲ့အနံ့နဲ့ဆုံးနံစိတ်ပေါ့ကောင်းတာဆိုလို့ရှိရင်ပြုတ်သွားမှာပေါ့ဝေဒနာအပါဝေဒနာသောမနတဝေဒနာသုံးခုဆုံးတာဖတ်တာဖတ်တာပစ္စယဆိုလိုသားမှာမဟုတ်လားဒီအဲ့ဒီဝေဒနာတွေကဒီအာယုန်တွေပေါ်မှာအမှီပြုပြီးတော့တခါတလေကောင်းတဲ့ဝေဒနာတခါတလေမကောင်းတဲ့ဝေဒနာတခါတလေကြာအလေအလောက်ဝေဒနာဒါတွေပေါ်မှာဝေဒနာပဲမျိုးတို့ပြည့်တယ်ဘယ်လိုလှည့်ပေါ်မှာပေါ့အင်းကောင်းတဲ့ဝေဒနာဆိုရင်ဒုက္ခဝေဒနာမကောင်းတဲ့ဝေဒနာဆိုရင်ဒုက္ခဝေဒနာကြာအလေအလောက်ဆိုရင်ဟုတ်တယ်ဒီဝေဒနာဟာအရေးကြီးတယ်ဒီပေါ်မှာအခြေခံပြီးတော့ရှေ့ဘက်မှာတရားတော်တွေလာပါအဲ့ဒီအတွက်အခုအခြေခံနေတာပိုင်အောင်လို့အခြေခံနေတာမဟုတ်လားဟုတ်ပြီအခုအခြေခံနေပြီးနေတာအခုဒီအောင်ဆိုရင်ပဋိစ္စသမုပ္ပါဒ်ဇယံကြီးတစ်အွက်လည်းပြီးပြီနှစ်အွက်လည်းပြီးပြီနော်ဟိုသုံးအွက်ဒီအွက်ကြံသေးတယ်မဟုတ်လားအေးအချိန်ကစီးသွားပြီတော့ကြ